ဟာကျွန်တော်တို့ဒီတဝက်ကတော့ဒီ US မှာဘယ်လိုမျိုး study လုပ်ခဲ့လဲပေါ့နော်ဒီ study experience တွေပဲကျွန်တော်အရင်ဆုံး discussion လုပ်ချင်တာပေါ့နော်ဒီကျွန်တော်ဒီ undergrad ကိုကျွန်တော်2022မှာ US ကိုရောက်လာတယ်ကျွန်တော် University of Illinois Urbana Champaign ဆိုတဲ့အကြောင်းကိုကျွန်တော်တက်ပါတယ်ဟာ mechanical engineering ဘွဲ့အတွက်ပေါ့နော်အဲ့မှာကျွန်တော်ဒါအကုန်လုံးကကျွန်တော်တွေ့ရှိခဲ့တဲ့အတွေ့အကြုံတွေပေါ့ဟာအမေရိကန်ကိုလာတဲ့တခြားဘက်မှာရောတခြားတွေ့ကြုံတွေရှိရင်ရှိခဲ့မှာပေါ့နော်ဒါကတော့ကျွန်တော်လုတ်ခဲ့တာကြီးကျွန်တော်ကလုတ်သိနေတယ်လုတ်သိမယ်ကျွန်တော်မလုတ်ခဲ့တာကြီးကျွန်တော်နောက်မှတင်လေးလာမိတာတွေကျွန်တော်ဒါရေးတာပေါ့နော်အာအကြီးကတော့ဟာသုံးချက်အကြီးကကျွန်တော်စိတ်ထဲမှာလိုအပ်တယ်လို့ချင်ပါတယ်ခင်ဗျာဒီ undergraduate စေမှာအကြီးကတော့ကြောင်းတက်တယ်ဆိုလို့ရှင်တော့အလုပ်ရှာဖို့အတွက်ကြောင်းတက်တာပေါ့လေတစ်ကတော့ဒါ career development အောင်မချိရပြေလိုအပ်တယ်ပြီးတော့အစူတက်ပြင်ဟောမြန်မာပြည်ကနေပြီးတော့ဒီလို US ကိုလာတဲ့လူတွေဆိုလို့ရှိရင်ဒါ study abroad ဒါ culture shock တွေပါရှိနေတာပေါ့အဲ့တော့ social life ကလည်းတော်တော်ကြီးအရေးကြီးပါတယ်ဒီ undergrad ကအဲ့ကြောင့်မကိုက social life ရှိမှတင်ငင်ချင်းရှိမှဒီ culture shock ကိုလွယ်လွယ်ကူကူပို့ပြီးတော့ဟောထက်တက်နေတာပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ဒီ personal development ကတော့ချိတ်ဆက်နေအောင်ဒီ social life နဲ့ career development နဲ့ချိတ်ဆက်ပြီးဒီ personal development နဲ့ကြားတာပေါ့ဟောဆရာပြောလို့ပဲဒီ survival skills ဆိုလို့ဒီဖြင်းနေတဲ့နေရလာတော့ဒီ personal development ဆိုအဲ့တော့ကျွန်တော်ကြောင်းတက်တော့ဒီ career development မှာဟိုအလုံးရဖို့တပိုင်းပြင်ဆင်ခဲ့ရလဲဆိုတော့ဒါမှမဟုတ်ကျောင်းကကိုတို့ဘာ၆ပတ်ပြီးလဲဆိုတော့ဒီ technical and non technical elective classes ဆိုတာရှိပါတယ်ဒါကတော့ mechanical engineering major တခုမှာ mechanical engineering class ဒီမှာကပဲနေကျွန်တော်တို့ကတခြားဒီ class တွေတက်ရတယ်ခင်ဗျာပါ general education လို့ခေါ်ရတယ်။အဲ့ဒါတော့ဒီ intro to political science or philosophy ပါ။အဲ့ဒီအတန်းနေတက်လို့ရှိရင်ကျွန်တော်တို့ပို့ရ well rounded ဖြစ်အောင်လို့ကျွန်တော်တို့ဒါတက်ခိုင်းပါတယ်ခင်ဗျာ။အဲ့တော့ဒီ class ကကျွန်တော်တော့အရေးတော်တော်ကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ကိုစိတ်ဝင်စားတာကြီးက mechanical engineering နဲ့မပါအောင်ဆိုလို့ရှိရင်ဒီ class ကြီးတက်ပြီးတော့ကျွန်တော် minor degree လုပ်နေပါတယ်။အဲ့ဒါနောက်ပိုင်းကျရင်အလုပ်ရှာလို့ရှိရင်အထောက်အကူဖြစ်တယ်ခင်ဗျာ။ဘာဖြစ်လို့လဲဆိုတော့တချို့လူကကြောင်းလာတက်ကြရငါကဒီဟိုဒီ automotive industry ကိုသွားကျင်တယ်ကားကုမ္ပဏီကိုသွားကျင်တယ်ဆိုလို့ရှိရင်သူကဒီကားနဲ့ပတ်သက်တဲ့ဒီ class ကြီးကိုကျွေးတက်ကြပါတယ်ခင်ဗျာ။နောက်တစ်ခုကကြောင့်ဒီ class ကြီး organization join တာလေတော်တော်ကြီးကိုပါချီရောက်တဲ့အတွေ့အကြုံတူပါလေ။အဓိကတော့ဒီ personal project တွေလုပ်လို့ရကြီး outside project တွေလုပ်ဖြစ်သွားတယ်။ဟိုကအကြောင်းကအတန်း project တွေမကဘဲဒီတခြားအပြင်က project လုပ်ဖြစ်သွားတယ်ပေါ့။ကျွန်တော်ကတော့ဒီ5000ဆိုတဲ့ဒီ society တခုကျွန်တော် join ဖြစ်ပါတယ်။ဟိုကျွန်တော်3နှစ်တိကျွန်တော် A society မှာပဲကျွန်တော်ဟို activity လုပ်တယ် project တွေလုပ်ပါတယ်။ကျွန်တော်ဒီ society ရဲ့ robotic team ဆီမှာလေကျွန်တော်တစ်နှစ်လောက်ဝင်ပြီးတော့ဟို project လုပ်ပါတယ်ခင်ဗျာကျွန်တော်ဒီ competition နဲ့ဝင်ပြိုင်နေဒီ Midwest ကျွန်တော်ဒီ US ရဲ့ Midwest area မှာရှိရဲ competition နဲ့ရှင်ကျွန်တော်ဝင်ပြိုင်နေကျွန်တော် sale တွေစောက်တယ်ကျွန်တော် group project တွေလုပ်တယ်အဲ့ဒီအတွက်ဟို leadership skill တွေတက်လာတယ်ဒီ teamwork တွေလည်းရတာပေါ့ဒီ survival skill ဒီ soft skill အများကြီးသင်ပေးလာရရှိတယ်ပြီးတော့နောက်တစ်ခုကတော့ဒီ academy ကသွားခြင်းပြီးပြောပေါ့နော်ဟို undergraduate တက်ပြီးတော့ okay ငါ master တက်ခြင်းနဲ့ PhD တက်ခြင်းနဲ့ပြီးတော့ဒီ research experience ပါအောင် machine ဖြစ်တော့တာပေါ့အဲ့ဒါကြတော့ကျွန်တော်ဒီ professor တွေကို email ပို့ရယ် professor ကြီးဟာကျွန်တော်ကိုအကူအညီပေးလို့ရလားပေါ့ဘာဖြစ်လို့ဆိုများသောအားဖြင့်အောင် undergraduate student ဆိုတာဘာမှမသိသေးဘူးလေဒါအခုမှ high school ပြီးတော့ကျောင်းကိုဆက်လာတက်တဲ့လူတွေဆိုတော့ဟာတိတ်ပြအကူအညီတိတ်မရဘူးဒါကျွန်တော်ကဒီစိတ်ဝင်စားရယ်ဟာအကူအညီသိသိရှိရယ်တင်ယူလေ့လာခြင်းသိရှိရယ် professor ကကျွန်တော်တို့ research assistant အနေနဲ့ခံပါတယ်အဲ့တော့ကျွန်တော်လည်းဒီ research professor တရားအောက်ပါပဲကျွန်တော်လုပ်ခဲ့ပါတယ်ကျွန်တော်ဒီ medical device design လုပ်တဲ့ research ပေါ့နော်နောက်တစ်ခုကတော့ဒီကျွန်တော်မလုပ်ခဲ့ပါဘူးဒီကတော့ expand the professional network ကဒီကတော်တော်ကြီးအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုကကျောင်းသားဆိုတာကျောင်းတက်လို့ရှိရင်ကျောင်းသားနေတင်မယ် professor နေတင်မယ်များသောအားဖြင့်ကျောင်းသားနေတင်ကျောင်းသားနေပဲဆက်ဆံရော professional network မရှိဘူးမရှိတော့ဒီကျောင်းပြီးလို့ရှိရင် industry သွားခြင်းလည်းဆိုလို့ရှိရင်ဘာ skill set တွေတင်လေးလာရမယ်ပါပါအတွေ့အကြုံတွေလိုရလဲဆိုတော့ကြားဖို့ခက်ခဲရခင်ဗျာအဲ့လိုကိုက information ကြားဖို့ခက်ခဲရခင်ဗျာအဲ့တော့ဒီလိုမျိုး competition တွေတောင်းမယ်ဒါမှမဟုတ် conference တွေတက်မယ်ဆိုလို့ရှိရင်တော့ဟိုတခြား industry မှာဘာလုပ်နေလဲအဲ့လို knowledge ပိုရလာအောင် expanding knowledge ပေါ့ဒီကတော့ပြီး professor ကိုလည်း personal level မှာသိလို့ရှိရင် professor ကကိုယ့်ကိုအကူအညီအများကြီးပေးနိုင်တယ်information အများကြီးပေးနိုင်တယ်ဒါတို့အရေးကြီးအောင်ရှိပါတယ်
然后就拿的 US 嘛，打一级啊，的 Indonesian 都不好多啊，都都有一级的呀。的什么啊，上山的困难的困难嘛，什么西路线的都啊 ，Indonesian 在家里 ，Indonesian 的路路在我里 ，Indonesian 的小队 ，Indonesian 的皮的工地嘛 ，Indonesian 在路在里都点的呢。哎呀呀，那个对着你面呀，比如说线，工地啊，过都不加路线，我啊，回到面的一片，工地啊，经常做 full time offer 的话，哎呦，哎呦，经常的年纪呢，面呀也得喜欢的。OK， 大家可能报名哦，第 personal development 咯，大家加啦，我哋这边咧，他们说 GI， 人家都不少，你们旅游可能可能会教嘛 ，inside 的话我们，但都要我们，那么高的话我们，因为 time management 和 stress management 的话咧，这都会这边的定力来啊 ，OK， 然后 adaptability 来就都用加啦 ，OK， 因为 now now 这个话加了话 study abroad program 的是吧 ，US 嘛，还有就那咧话新加坡就那边有 study abroad 都开完了。啊，不是蛮那种啊，啥？就那新加坡岛有啥啦？不，就那有的岛有，谁不晓得啥？不对，新加坡嘛，就那那个岛有啥啦？哎呦，但江浦就那有的岛别在别江浦，那不是蛮那嘛？就新加坡边缘就十里多看那路去玩，不对，哎呀，就那这种港版，我们说就那新加坡就那他江浦的不行，就那他们那不，哎呦，第十里多路的就那那是那新加坡嘛，那不玩的新加坡路也搞小地话的，要新加坡嘛就是下不来就那那地了。就那，新加坡就那 ，NUS 嘛叫 research OK 吧，对吧 ？Summer program OK 吧。第二，哎呀，第二就那话，第 undergrad 嘛叫 research 都 OK， 对吧？就那 professor 第二呢，哎呀，就那 publication 呢，也有关于 data issue 嘞，比如话，啊 ，design 说的 ，mechanical design 说的，哎呀，那从叫就那 master 都送出来，对吧？哎呀 ，master 嘛嘞。哇，不然东姑写的嘛，就能得来讲嘛。一下讲你啊，我们读一下；一下讲你啊，多少都得得。哇，是成不过去吧？哇，不然 AR 的话不，那 DCC 也不然嘛。那哇 ，BAC 都有问，那 mini BAC 不，那那老古，你说是都给大家有个 DCC 这个改变 ，professor 那 develop presentation 都不要。那 BR 的话 ，mixture 不哩，哇，这里你爱点那边 project 也对了 ，research 老几哦，不好过。你不然 CR 的话，你得弄点。或啊 ，master in engineering 都考啊的，读完了的 ，again 你们知道不？你们学生学过。就那完了的 ，plan C 没有个叫 plan C， 讲对标没对标呀，哇 ，plan B 那 plan 嘛咯，哇，业绩啊咯，被 research 进多少嘛嘞？被读完那漏了嘛嘞？哎呀，哎，主要讲咯，就那未来米了，比我搞起来多业绩的呀。这收入的 solution， 的 professor 那对来宾，就那读啊的。The research topic 都打醒了啥嘞？哎呦，基本上都啊，六倍六倍。但因为那收入大，心里边比较宽。他比如说，哇，都我搞起来的，都我搞起来的，没改一点，没改到多呀，心里边也是。哎呦，今朝这个业绩啊咯，哇 ，research 没录屏嘛 ，professor 一年都没变 ，topic 的哦 ，explore 没 ，professor 的 discussion 都没，比如说，哎，六千嘛，六六没录呢，啥表没，哎，就是都我搞起来不录啥的。哎呀，都只能得到业绩哇！只能啥？的 undergraduate 嘛，只能录到 medical device design， 只能第二录到。只能的 get model 呢，你说没？跟 simulation 呢，录没？还有只能的 Minnesota 就也是话嘞，只能的 medical device 都啊，我这样。Minneapolis 噶，哇 ，medical device 嘛，都多有哇，几万这样子，没干嘛了。啊 ，Boston Scientific 的 Medtronic 就是公立企业啊，的 Minneapolis 嘛，几塞了不咯？咱们这种脑松胶，这种话 ，autonomous vehicles 啊 ，project 这种电话也，包括这种机，这种 professor 这种战略不一样，啊，这种事情嘛，哇，啊 ，mental 高楼型，哇，国外 long term 高楼型，国外不高没楼型嘛，哇，都被比亚的噻，好多这种啊，等年的也是，你，就那个都被国这种，就国外早些就咱们都是这种少过，你后边，还有。哇，马上嘞 ，undergrad 嘛叫 career development， 你了国外听啊，哇 ，undergrad 的话叫了 career development 啊，哇，多啊，定位啦就是些，我 foundation 的 basic 的定位啦嘞，比如说，老老或者社会上木学了，第二哇，哇，七八，哇，咱们马上嘛叫了，哇 ，career development 嘛 ，publication 也一样的 ，thesis 也一样的，哎呀呀，这都有业绩哇，听啊，还不是 publication 这公司啊，哇。业绩那也弄不了，你对吧 ？innovation 是也没，对吧 ？seminar 都是也没，变 result 是也没。哎呀，我一查 professor， 一查 university 啊 ，review 都话没，话 review 都不 formal 的毕业，我变的呢，变 application 哦，什么样都变了呀嘞。
Okay, so really,
Now, the condition is data. Okay. Now, be ready, Sasso Abio locally. The Kekoya, the Chong Yule Kamale, the Sasso Abio Medica, the Vice Liman, and Chile, Tegatu Yule, that's a wooden nearly, Javanina Sunire Kama, Druna Sunire Kama, Chowna me, Ajigamo, who threw up a la bay, Badayaka, strong fillet, a strong fillet, Badayaku, you may so be rota, pure adi. She no. Now the guy said, you know, you need him at the car, tap your professor who the Bochalu, the mentor of the Bochalu, the professor Kailani, Lujan Lu, do your training, Lujan Lu, Allah, so your autonomous spec with Pian Wallace or let two yaw. No, any trial lady arrow who say when Zazia called. No, but you know, so I feel I go out there near the appeared to it. You knew Allah is supervisor county of Yad Hames way. Now 2 year training in Yad Hames way. Now she sent me Allah the now the carrier never that day. Challenges team, Agua, yes, I move. Quarry Shim and Yongi Tarago, no? Okay, well, you know, Tiwa, Minneapolis, the medical device counters, or you know, Medica, you know, research and a grammar research law in them are, but you know, the conference, you are, Lulushin, you know, Tiaoshi, Yalo, Tami, Yale, your publication from Yale, Minneapolis, you know, Ajama, Tiwa, medical device, and Minneapolis, at the door, you. ว่าก้าวนี่ว่าเราจะเอเจนต์ที่ว่าเราเรื่องจะเล่นไม่ดีว่าเราวิเซอร์โลเคชั่นเราไม่ดีอีกอินโฟเมชั่นโอเคเอ้ยก้าวๆว่าอีกด้านส่วนเซฟอยู่ส่วนนี้ว่าเนาะเซฟอยู่ส่วนนี้เลยว่าโอเคว่าป่ะเมื่อก่อนนี้ชินเมื่อก่อนมาจ่ายมาเลยโอเคแล้วเราจะเนาะว่าอันนั้นก็จะเนาะอยากเกี่ยวว่าแพทเทิร์นแพทเทิร์นเอ้ยคือสิ่งที่เราจะเนาะอินฟลิเคชั่นเนี่ยบอกเลยว่าเซลล์เราเช่นพัลโลยาจะเนาะ ตินาเกลาโอเคว่าจนเอาดีแพทเทิร์นโกอินเวนทอรี่ออนนี่ยากเกลาโอเคเนี่ยบ่เนาะแพทเทิร์นโกยากเกลาเลยสอดาโหซูเปอร์ไวเซอร์บ่ทาวเวอร์เสียอ่ะดาอายีไกด์เนสฟิตเดลูเปียวบ่เนาะจองดาวซื่อดีแพทเทิร์นไรท์โกบ่เปียวเลยเนาะตะโจจะมาซื่อเสียอ่ะเนาะว่าบ่เปียวจองดาตีออกลงอ่ะได้แม้บ่เปียวดิเกแพทเทิร์นยาไปซื่อลงอ่ะบ่เปียวดาซื่อ ที่มาจีเลยส่วนใหญ่โปรเฟสเซอร์ยังก็คายฟิตเดลูตัวสูรุยาบ่เนาะโอเคว่ะจีโน่ตรงว่าจารอว่าจีโน่จีโน่จะใช้ส่วนโปรเซสเซอร์มาจีโน่ไอเดียทุกคนทุกป่าวว่าไอ้บ้าจีโน่ไอเดียว่าที่แปดเดือนมาป่าวว่าไอ้ตอนพับลิเคชันมาจีโน่ตีได้ป่าวว่าไอเดียป่าวว่าตัวนี้ที่มาหน้าตัวเปลี่ยนพับลิเคชันนั้นไม่เทวิจารว่าไอ้คุณเนี่ยแต่เมื่อเสียเอาที่แต่เมื่อ first order ที่พวกเราอยู่ที่สมองว่าเราเสียเอาไปสิว่าจารุ fuel economy if you look at the autonomous vehicles you are. You know, Masa Bio, you know, Masa Tani, a low shower, you know. So, a low shower, that didn't, or that or take a baloma, age is not the resume here, oh, such a one. Resume here, I discovered that yet, or you are age you are being tired. ว่าเต็มๆอยู่อ่ะนะที่ได้ว่าเยบิโอว่ากว่าแต่จังหวะสมชื่อนะที่อ่ะสกิลตะคู่นี่เนี่ยเนี่ยว่าที่เรซูเม่ที่อ่ะก็ว่าได้ไรเดนที่อ่ะอ่ะก็ว่าได้ว่าบ่เนาะก็ว่าได้สว่าที่ที่กรมรีเอาตะคู่ชอบอยู่เช่นที่เอาก็ปัวบ่รู้สิว่าจะอะไรก็ว่าที่สกิลเซตนี่เนี่ยไปเข้าไปในที่โพซิชั่นตัวเป็นกรมรีก็ว่าบ่รู้สิว่าจะอะไรสว่าก็เพอร์ซันนอลเลเวลเนี่ยเนี่ยแต่ตะคู่เยบิโอว่า อันปลายอะไรเตรียมไม่ยากบ่เนาะพี่ว่าเอลโลโนจนเอาโลชาวโลชินจนเอาโลตลอดโลชาวเก็บไว้เนี่ยอินเตอร์วิวทีมเอสโลชินเลยอินเตอร์วิวอ่ะว่าแต่ข้ามันไม่ใช่โลชินฟรองโลชินอินเตอร์วิวตลอดอยู่ว่าสู้ว่าจนเอาฟรองโลชินอินเตอร์วิวที่อ่ะตลอดอยู่ชินนี่สุดเนี่ยจนเอาป้าเจ้าอะไรไม่ได้ใครจะโลชินอินเตอร์วิวมาเจ้าไปอยู่เลยไอ้ยอว่าเจ้ามาเอลโลมาร์กอินเตอร์วิวอินเตอร์วิวพรีเพอเรชั่นนี่ต้องไปเองนะไอ้ยอจนเอาซ
ဆိုရင်ဒီခုနပြောလို့ integrate တဲ့ဟာကိုအလုပ်ပါ ready ဖြစ်ဖို့ရအတွက်လိုအပ်နေတဲ့ skill တွေအကုန်လုံးကိုကြားရနေပြီးတော့ support လုပ်ပေးနေရဆိုတာတွေ့ရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုကလည်း initiation ကိုလိုအပ်တာပေါ့နော်ကိုကလည်းဒီ information တွေကိုအမြဲတမ်းဟာ
resume cover letter writing ว่าไม่ติดเนี่ยกูว่าชาเลยว่าติอ่ะเนี่ยตัวว่าวอร์คช็อปนี่ลงนี่มั้ยถ้าเกิดกูว่าตัดฉิงตัดฉิงอ่ะตัดฉิงอ่ะกูบอกไม่ดีอ่ะบ่เลยตัวกูไม่ได้ใครบอกเนี่ยโอเคอ่ะนอกจากกูก็รอดา ဒီအားကြောင့်ကိုယ်ကခက်ခဲသွားစရာပေါ့လေအလုပ်ရှောက်ရဲ့ process မှာတော့ဒါပေမဲ့ဒါကတခုတည်သားတဲ့ကိစ္စတခုပေါ့လေဒါဒီနိုင်ငံမှာအလုပ်ရှောက်လို့ရှိလို့ဒီဒီ ตัวนี้สกาโจบิโดตัวตัวเนี่ยสกิลเซตเนี่ยติดแล้วว่าบายโดเลยอุ๊ยแมทแลบโดล่ะแอนเซอร์โดล่ะอันนี้เป็นซอฟต์แวร์โดล่ะอินดัสทรีบายโดเนี่ยติดแล้วติดแล้วเนาะเราเนี่ยอย่างเงี้ยลงแค่ว่าอันเราก็ตัวลงแค่ว่าสกิลเซตเนี่ยเราแมชแมชไปแล้วแมชไม่ขึ้นโหลชิงเราบายเสร็จเนี่ยติดอยู่ล่ะอย่างเลยสอซินซ่าเสียขึ้นแล้วเอ้าบ่มูจีไปเราที่โปรเจกต์ดิเสร็จแล้วอ่ะบ่ที่โปรเจกต์ ดาวมุ่งเฉยไอ้เจ้าลงแค่เนี่ยคลาสโปรเจกต์กับรีเสิร์ชโปรเจกต์กับดีพาร์ทเนอร์โปรเจกต์เนี่ยจะต้องอยู่ว่าไอ้เหี้ยป่ะล่ะบ่นี่ดีเฉยมาแล้วอนุชาเนี่ยเฉยมาถ่ายไอ้คนโหลจิเลยอนุชาเนี่ยโหแกเนี่ยอ่ะญาติเอาพี่เอาเกรดเกรดเกรดเนี่ยจะเอาตึกไปไม่จิจ๋าบ่นี่อนุชาเนี่ยว่าอนาคตก็ว่าทีมา GPA GPA เนี่ยตัวบ่ 1 to 4.0ซะสิอ่ะตัวอ่ะ 4.0ยาจําไม่รู้นะตัวอ่ะตึก ဒီကောင်လုံးနိုင်တယ်ဒီကောင်ကြောင်းမှာတက်ခဲ့တယ်ဒီကောင်ကြောင်းမှာအင်ဆိုင်လုံးနိုင်တယ်ဒီတော့သိရင်ရှားပြီခင်ဗျာအဒီကတော့အလုံးလုံးဖို့အတွက်ကတော့အမှန်ကောင်းဖို့ထပ်ဆောင်လို့ရှိရင်ဟိုကကိုကပရောဂျက်ကြီးလုပ်ခဲ့လားကိုကအင်နီရှီယေးရှင်းရှိလားဟိုကစိတ်ဝင်စားမှုရှိလားအဲ့အရာကိုပို့ပြီးတော့ကြည့်ကြပါခင်ဗျာလုပ်ရှင်နေရအဲ့အကြောင်းကျွန်တော်ထင်တာကဒီ soft skill က very important ပါပဲဟိုကတဲ့နေကစကေးလက်ဆောင်လို့ရှိရင်ကွန်မြူနီကေးရှင်းကောင်းပါလားတင်းမောက်ရှိလားတင်းပေးတာချင်းရှိလားဘာဖြစ်စောတချို့အလုပ်တွေဆိုလို့ရှိရင်ဟိုက ว่าตัวอันดับแรกที่ว่าอยู่ตัวที่ผมไม่เหมียวเลยนะอันดับแรกสาปอกซะตัวถ้าอลุชอบไปสมมุติจริงๆเอาแค่มาเลยทีเดียวโอเคได้มั้ยจนเราอันดับแรกตัวของเราอ่ะ5ติเลย5 ตาปะจริงๆ5ติอ่ะตาปะจริงๆเนาะอนุสิทธิ์ได้มั้ยตัวตัวติดแล้วเราเราบ่รู้ติโอเคพี่ว่าเราเจอเราที่ฟาวเดชั่นชื่อจ้าไปนะที่อินจิเนียริ่งนอลเลจฟาวเดชั่นชื่อยาไปนะเราเจอเราอันนี้มาแล้วโอเคเออเบสิกดีมาเลยดิถ้าว่าเมคานิคดีไซน์อะไรงาเลยเตชวนเนี่ยยินดีมุชิเลยสมมุติ အဆင်ပြေပါလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ပြောချင်တာကတော့ဒီဟို small company နဲ့ big company တွေပေါ့လေဟိုအကိုကျော်စင်ပြောလို့ပဲဟို Samsung သွားမယ်ဆိုတာဒီ company အသေးကိုသွားရဲဆိုတာလေဒါက topic ကြီးတစ်ခုလေတင်လာဟို small company သွားလို့ရှိရင် process ရှိရယ် big company သွားလို့ရှိရင် process ရှိရယ် pros and cons ကတော့ overview ကအများကြီးရှင်ပြီးတော့အဲ့အရာကြီးလေးစဉ်းစားစရာလို့ပေါ့လေအဲ့အရာပြောလို့ဆိုတော့ကျွန်တော်ပြတာ seminar တစ်ခုလုံးကိုဝန်ခံတယ်ခင်ဗျာဒီကိစ္စကဒါတကယ်ဟို very big debate ပေါ့လေဒါချင်းနိုင်ငံဝိုင်းဒါဖိနိုင်ဖိအားကောင်းလို့ဆိုတာဒါကိုကျွန်တော်ကျွန်တော် personal choice ပေါ်နေမူတည်ပါတယ်ဟိုကျွန်တော်စိတ်ထဲဟောကျွန်တော်ကုမ္ပဏီအသေးကိုယူလိုက်တော့ဟိုကျွန်တော်ဘာလေးလဲဘာတွေ့ရလဲဆိုတော့ကျွန်တော် responsibility ဟိုငင်ငယ်ရတယ်ခင်ဗျာကုမ္ပဏီအင်းပါဆိုသူကလူသိမ်းမရှိတော့ဟိုကျွန်တော်တို့ project ဒီပို့ပေးတယ်ကျွန်တော်ကပို့ပြီးအလုပ်လုပ်ရတယ်ကျွန်တော်ဘာပို့တည်လာတော့ဒီကိစ္စတွေကိစ္စကြီးကျွန်တော်တစ်ခုရမဟုတ်တော့ခင်ဗျာဒီ overview လည်းတည်လာတယ်ဂျန်နရီလည်းတည်လာတယ်ပြင်ကိစ္စတွေကျွန်တော်ပို့လုပ်လိုက်တာပေါ့ကျွန်တော်အမြင်မှာတော့လေအဲကျွန်တော်ကုမ္ပဏီကြီးမှာမလုပ်ဘူးကျွန်တော်တေချာမသိဘူးပေါ့လေဟိုကုမ္ပဏီကြီးမှာဘယ်လိုလဲဆိုတော့အဲ့တော့ဘောလုံးစကားနဲ့ပြောမယ်ဆိုရင်တော့အရန်ကူမှာမထိုင်ရဘူးကွင်းထဲမှာဝင်ကစားရတယ်ပေါ့နော်အသင်းသေးမှာကံပေမဲ့သူကကွင်းထဲမှာဝင်ကစားရတယ်အဲ့တော့ကွင်းထဲမှာဝင်ကစားရတဲ
win-win ya we may dua kasawa may haro yang uma China yang leda tu ye di pasal na double man tu mesti bulu dah jauh lo ya lah, no dari haro kena pros and cons ni aisy. Saya wujud aku kau mana, di ni mah
job applying low the skill development sex people. Supervisor role no supervisor ga no di chang pi twa da raw ma de be di alou ya ko twa tu ha tu ma na network di shi ni de tu ye support di tu ye idea di tu ye da khona byo raw bo no guideline ni ya lo ni thi de so ya tu ya de ai chain di le pe ni de so ya tu ya de pi lo ai supervisor ko chang pi pi lo senior di supervisor de be di ne chain set bi network ya de tu lo si ya ni raw skill set di lower de skill set di tin cha kwin ya de so da yan kaung ne message di ba bo no ho ကျွန်တော်အခုအလုပ်လုပ်နေတာအောင်မှာကျွန်တော်တစ်ခါလေကြာရင်ကျွန်တော်မြန်ညာပိုလစ်တော်ပြီးကျွန်တော်သူတို့တော်တွေ့တယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဆာဗစ်ဆွေးနွေးတဲ့အောင်ကျွန်တော်အခုဖိုင်လုပ်နေလဲကျွန်တော်ဖိုင်ဆက်လုပ်တင်လဲအခုလေကျွန်တော်သူတဲ့ဟိုဆက်ချက်ရှိပါခင်ဗျာဟုတ်ကဲ့တခုလားဝင်ပြောအောင်မယ်နော်ကျွန်တော်ဆိုလေအရရကိုပြောရရဟုတ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျ
အဲ့ဒါမျိုးဆိုတော့သူတို့ကဒီတက္ကသိုလ်တွေကသူတို့မှာတာဝန်ရှိတယ်သူတို့ယူဆထားတယ်ပေါ့အဲ့ဒီကိစ္စအနေနဲ့နောက်တစ်ခုကကြာဒီဟိုရဲလွင်ကိုပြောသလိုကျွန်တော်တို့ဒီ အစအကုန်လောက်ရတယ်ဟိုလောက်ရတယ်လောက်ရမှာအကိုတို့ကုမ္ပဏီမျိုးစမ်းဆိုရင်ကိုတို့ကဒီဟိုပါဘောနော်အင်စထရူမန့်တွေရောင်းတယ်နောက်ပြီးတော့ဒီအကိုတို့မှာဒီအော့ဖ်လိုင်းနေအွန်လိုင်းနေရှိတယ်အဲ့တော့အကိုတို့ကစတင်တဲ့အချိန်မှာဒီအော့ဖ်လိုင်းနေရာစတင်ရအော့ဖ်လိုင်းအင်စထရူမန့်ဟန်ဟဲလေးပေါ့ပြီးမှအွန်လိုင်းကိုတဖြည်းဖြည်းကူရတယ်အဲ့လိုမျိုးကူရင်းနေဆိုတော့ဒီတော့ပထမ၃နှစ်ကတော့တ
engineer တော့မဟုတ် manager သူတို့ကိုဘလောက်ဟိုပါတော့အဲ take care လုပ်မယ်ပေါ့ဒါမှမဟုတ်သူတို့ကိုဘလောက်ဟိုပါ contribute လုပ်မလဲပေါ့ knowledge sharing သူတို့ပေးမလဲအဲ့ဒါအရေးကြီးတယ်နောက်ပြီးတော့ကိုယ့်ရဲ့ကို engineer ပေါ့နော်ဒီကိုနဲ့တူတူလုပ်နေတဲ့သူရောဘယ်လိုမျိုးပေါ့နော်အဲ့လိုမျိုးနဲ့တဖြည်းဖြည်းနဲ့ဆိုနောက်ပိုင်းတော့ဘယ်လိုပြောအောင်လဲဆိုရင် small company တွေမှာလုပ်ရင်းနဲ့ဘယ်လိုဖြစ်လဲဆိုတော့ company ကကိုယ့်လက်ကိုယ်ခြေဖြစ်လာတယ်အဲ့မှာဒီအကိုတို့ company ဆိုဟိုအကုန်လုံးပေါင်းမှဒီမှာ6ယောက်ပဲရှိတယ်6ယောက်မှာစင်ကာပူ9ယောက်အကိုက foreigner အနေနဲ့တယောက်ထက်အဲမဲ့အကိုတို့တာဝန်ယူထားတာကအကိုတို့ကဒီအကိုတို့ရဲ့ဟိုပါဗောနော်ဒီ headquarter ကဂျာတော့ Sweden မှာဒါပေမဲ့ headquarter Sweden မှာအကိုတို့ကဒီစင်ကာပူမှာ regional office အနေနဲ့ရုံးထိုင်တာအဲ့တော့အကိုတို့အောက်မှာ9နိုင်ငံရှိတယ်အကိုတို့က China ပါမယ် Taiwan ပါမယ်ပြီးရင်အကိုတို့မလေးရှိတယ် Indonesia ရှိတယ် Vietnam ရှိမယ်နောက်ပြီးတော့ဒီဖိလစ်ပင်းရယ်နောက်ပြီးတော့ထိုင်းလန်ရယ်အကိုတို့ယူထားအဲ့မှာမှဒီအကိုကဒီစင်ကာပူမှာတော်တော်များများဒီတရုတ်စကားပြောနိုင်တာအောင်နော်တရုတ်စကားပြောနိုင်တယ်သူတို့ရဲ့ဒီမာသာတုံးလို့ဖြစ်တယ်အဲ့သူတို့တွေကကြတော့ဒီစင်ကာပူတွေကဒီတရုတ်နဲ့ထိုင်းဝမ်ကိုသူတို့တာဝန်ယူထားတော့အကိုကဒီဂျန်နဲ့ငါးနိုင်ငံကိုအကိုကလက်ပတ်သွားတယ်ဒီအလုပ်ရှိဒီ installation ဖြစ်ဖြစ် customer training ဖြစ်ဖြစ်အကိုတို့ကသွားအဲ့တော့သွားတဲ့အချိန်မှာဘယ်လိုပြောရမလဲဒီမတူညီတဲ့ data twin ရပါတော့engineer နဲ့တွေ့တဲ့အချိန်မှာဒီဘယ်လိုပြောရမလဲ Thai engineer ဆို Thai engineer VNN ဆိုလဲ VNN engineer အဲ့လိုမျိုးသူတို့တွေနဲ့တွေ့တဲ့အချိန်မှာဘယ်လိုပြောရမလဲဆိုတော့တဖြည်းဖြည်းအတူတူတင်ရတယ်လို့ပြောရမယ်အလုပ်ထဲရောက်မှအတူတူတင်ရတယ်ဥပမာကျောင်းကတော့တင်လွှတ်လိုက်တာပဲအကိုဆိုအခုကပြောရမယ်ဆိုအကိုတို့အလုပ်လုပ်နေတာအကိုက vibration နဲ့တော်တော်လုပ်နေဒီ condition monitor မှာ vibration ပါအကိုတို့ vibration ကအကိုတို့ဒီ mechanical အနေနဲ့ဆိုရင်အကိုတို့ဟိုက final year မှာတင်လွှတ်လိုက်တာအတင်းလုံးလိုက်တာမှာအဲ final year မှာအခုရေအမှန်အနေဆုံး subject အဲအမှန်အနေဆုံး subject နဲ့ခုကအဲ့မှာအဲ့ကောင်နဲ့တောက်လျှောက်သွားနေရတယ်ဆိုတော့ဘာပြပြဒီလိုမျိုးပေါ့နော်အဲ small company နဲ့လုပ်ရင်းနဲ့ဆိုတော့အကိုတို့ကခွင့်ရေးပိုရတယ်အခုအမြင်ပါဒါပေမဲ့အကိုတို့တငယ်ချင်းတွေနဲ့မှလည်း company ကြီးတွေမှာရှိလုပ်နေတဲ့လူတွေရှိတယ်ဒီ 3M လို့ဒီ
ပေါ့နော်စက်ထရွန်နေတို့ဒီဟိုဟာဆီမီကွန်ဒက်တာကုမ္ပဏီမှာလုပ်နေတဲ့လူတွေရှိတယ်တငယ်ချင်းတွေပါပဲဒါပေမဲ့သူတို့ကကြတော့ဘယ်လိုဖြစ်လဲဆိုတော့သူတို့ကကြတော့ဒီမှာကြ main core နေ second နေရှိတယ်သူတို့ကနောက်ပြီး customer ပေါ့သူတို့ကကြအဲ့မှာကြသူတို့ကဟိုအလုပ်တစ်ခုခုရှိတယ်ဆိုရင်သူတို့အနေနဲ့မလုပ်တော့သူတို့က quotation တောင်းနေဒီအောင်ဘယ်လောက်ကြမလဲဘယ်သူလုပ်မလဲ decision ချပြီးတော့သူတို့ကို main core ကိုပေးလိုက်အဲ့မှာ main core ကလည်း तू မလုပ်နိုင်တဲ့က sub core နေခေါ့အဲ့တော့တကယ်အလုပ်လုပ်တဲ့လူက sub core ပဲလုပ်တာအဲ့တော့အဲ့မှာ big company ရဲ့လူကကြတော့ဒီ paper ပေါ့နော်ဒီစာရွက်ပေါ်မှာအလုံးနဲ့ပဲပြီးတော့တခါအခုတငငချင်းတယောက်ဆိုဘာပြောလဲဆိုတော့ငါဒီ company ကနေအလုပ်ပြောင်းရင်နောက် company ရောက်ရင်ငါဘာလုပ်ရမလဲတော့တိတော့မှာမဟုတ်ဘူးအဲ့လိုမျိုးပြောတယ်အဲ့တော့သူတို့အနေနဲ့ကြတော့ဘယ်လိုပြောရမလဲဆိုတော့သူတို့မှာ job scope တွေကတိတန့်ဒါလုပ်ဒါလုပ်ဒါလုပ်ပဲရှိရဲဟိုဒီပြင်လုပ်လို့မရအကိုတို့အလုပ်တွေ company သေးတွေကြတော့ဒါလုပ်ဒါလုပ်မဟုတ်ဘူးဒီနေ့ဒါလုပ်နေနောက်နေ့ဒီပြင်လုပ်ရင်လုပ်ရမှာဟုတ်တယ်သူများနေရာကိုစားထူအောင်အဲ့တော့ကိုကပို့ပြီးတော့ဘယ်လိုပြောရမလဲဆိုတော့company မှာဟိုဘယ်လိုပြောရမလဲ value ပဲရှိလာပါဘောနော်အဲ့မှာအဲ့ဒါတွေကဘယ်မှာသွားတည်တာလဲဆိုတော့ဥပမာခုဒီလိုမျိုးအခြေအနေမှာဆိုရင်ပေါ့နော်ဥပမာ company မှာလူ short တယ် company ကြီးတွေမ run နိုင်ပါဘူးဆိုရင်အဲ့မှာကြာ big company တွေကဟိုဘယ်လိုပြောရမလဲသူတို့မှာ decision ချတဲ့အခါမှာဒီအုပ်စုလိုက်အုပ်စုလိုက်အတုပ်လိုက်ချအဲ small company ကဒီလူမဖြုတ်ဘူး company မပြတ်မချင်းဒီလူကိုသူတို့ကယ်တယ်နောက်ဆုံးမဖြစ်တဲ့အခြေအနေကြမှာအဲ့လိုမျိုး short တယ်ဆိုတော့ဒီစကြူဟိုပြောရမယ်အလုပ်ပေါ်မှာဒီဟိုလုံခြုံမှုရှိတယ်ဆိုတော့ခန်းစားချက်ကလည်းရှိတယ်။နောက်ပြီးမိသားစုလိုဖြစ်သွားတာပေါ့။အဲ့လိုမျိုးပါ။အဲ့ဒါလေးတစ်ခုပြောချင်လို့။ကောင်းတယ်ခုနကအကူကြီးပြောတာလေးတကပြန်ပြီးဆွေးနွေးရင်ကျွန်တော်တို့ဒီမှာလဲ accreditation တွေပါလေးလုပ်နေတယ်ဆိုတော့ဒီ alumni နေအဲ့တော့နောက်ကျောင်းသားတွေရဲ့ဒီအလုပ်ကံရရှိမှုကလည်းကျောင်းရဲ့ ranking ကိုမြင့်တက်စေတာပဲပေါ့နော်။ဒါတွေကသူ့ရဲ့ one of the factor အနေနဲ့ထည့်ထွက်ပါလေ။ဒါကြောင့်မလို့ဒါဆက်သွယ်ဆောင်ရွက်နေတာလည်းသိရ။နောက်တစ်ချက်ကအကူကြီးပြောနေတဲ့မှာဒီကျောစောကပြောတာတော့ကျွန်တော်ဘောလုံးစကားနဲ့ပြောရင်တော့ကွင်းထဲမှာဝင်ကစားခွင့်ရနေတာနဲ့ဟလာအရန်ကုန်မှာထိုင်းနေရတာဒါမှမဟုတ်လို့ရှင်လဲဟလာဟို substitute လောက်ကစားရတဲ့ကစားသမားဟိုဖြစ်နေတယ်ဆိုတဲ့ဟာမျိုးလေးလည်းတွေ့ရပါတော့နော်အဲ့ဒီမှာအရန်စိတ်ဝင်စားဖို့ကောင်းတာကဒီခုနကိုရဲလွင်ကလည်းပြောသွားတာဒီ foundation of engineering knowledge ကျောစောကဝင်ပြောတယ်တတ်ကြီးအမှသင်ရတဲ့ fundamental vibration ဆိုရတကယ်တမ်းကျွန်တော်တို့တက္ကသိုလ်တွေကသင်ပေးလိုက်တဲ့ဟာတွေကိုတကယ်သိဖို့နားလေဘူးចောင်းသားဘွားတွေကဟာလာចောင်းမပြေးပဲ ਨੇ တကယ်แท้ๆဝင်ရင်သိခဲ့မယ်ဆိုရင်အခုချိန်ထိအသုံးတည့်တယ်ဆိုတဲ့ဟာလေးတော့ကျွန်တော်ကဒီမှာသွားပြီးတော့တွေ့ရတယ်ပေါ့เนาะဒါကြောင့်ကျွန်တော်ဒီနေ့ဒီနေရာနေចောင်းသားတွေ message ပေးခြင်းတာတော့ចောင်းကသင်ပေးလိုက်တဲ့ fundamental ဟာလာ fundamental တကယ် concept တွေ knowledge တွေเนาะတကယ် engineering foundation knowledge တွေကျွန်တော်တို့ကမှန်မှန်ကန်ကန်နဲ့တကယ်နားလည်တတ်အောင်တကယ်နားလည်နိုင်အောင်တကယ်စဉ်းစားတတ်အောင်လေ့ကျင့်မှုလုပ်တယ်လို့ဒါကျွန်တော် message ပေးခြင်းတာနော်ကျေးဇူးတင်ပါတယ်ဟိုကိုရဲလုံရတယ်ဆက်ဆွေးနေပါရတယ်ကိုကျော်စင်ရောဆွေးနေစရာရှိဆွေးနေဟုတ်ဟိုတခုနော်ဟိုဟာဒီဒီ subject ဆိုလိုပါဟိုဟာပေါ့နော်ကျွန်တော်တို့ကြာတော့ mechanical မှာလေဒီဒီကျွန်တော်တို့တင်ရတာ aircon နေတင်ရတယ် design တင်ရတယ်နောက်ပြီးတော့ဒီဟိုဟာတွေတင်ရတဲ့အချိန်မှာဒီကျောင်းနေရတင်လွတ်လိုက်တဲ့ subject တွေကကျွန်တော်တို့ဒီအလုပ်ထက်ရောက်တဲ့ဒီအသုံးဝင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာလေဒီဒီမှာကြာကျွန်တော်တို့ဒီစင်ကာပူကမြန်မာတွေ engineer တော်တော်များများကဒီဟိုဟာ construction site မှာ dominant ဖြစ်တာအဲ့မှာများများလုပ်နေတဲ့ချိန်မှာကျွန်တော်တို့ဒီ mechanical site ဆိုကျွန်တော်တို့ MME တွေတွားတာပေါ့အဲ့မှာဆိုကျွန်တော်တို့ဒီ MME နေမှာဆိုကျွန်တော်တို့ဒီ mechanical ဟို deadline တွေပြေးတယ်နောက်ပြီးခြီလာတွေ run နေပါ냐ဆိုရင်ဒီအကုန်လုံးကဒီတာမိုဒိုင်းနမစ်တို့ဒီကျွန်တော်တို့ aircon ကတင်လို့တာအဲ့ဒါတွေဒါပေမဲ့ပြဿနာကျွန်တော်တို့ကအကြောင်းကတင်လို့လိုက်တာအကြောင်းမှာကြံခဲ့ပြီးတော့အလုပ်ထဲရောက်တဲ့ခါမှာအကုန်လုံးကအစ်တစ်တွေဖြစ်လာတာအဲ့မှာအကြောင်းမှာစာအုပ်တွေပြန်လည်ပြီး theory တွေပြန်လည်နောက်ဆုံးအကြောင်းမှာဟိုအကြောင်းမှာတင်ခဲ့တာပဲဆိုတဲ့ဟာနဲ့ပဲအဆုံးသက်တာဒါပေမဲ့ဟိုဘယ်လိုပြောရမလဲဒီအမတငယ်တော့ကျွန်တော်တို့အကြောင်းကတင်လွတ်လိုက်တာဥပမာကျွန်တော်တို့ဆိုစာမွေးဖြည့်တဲ့အခါ NC ပုံစံတွေဖြည့်တယ်ပါ냐ဆိုတော့ဒါဒီကျွန်တော်တို့အကုန်လုံးအလုပ်ထဲရောက်ရင်အဆင်ပြေအောင်ပေါ့နော်ဒီဒီကျွန်တော်တို့ဒီတက်ရရမှာကျွန်တော်တို့ဆိုဒီဆရာခွန်ညမေဂျာတို့ဘာလို့ဆိုကျွန်တော်တို့စာမွေးမှာငုတ်တုတ်ထိုင်နေရတဲ့ပူတွေရှိတယ်ဟိုငွေကငါ့ဖို့ပေးထားတာဟော၆ပုံမှာငါ့ဖို့ဖြည့်ပါဆိုငါ့ဖို့ဘယ်ဖို့ယူရမယ်မသိလို့၁၀မိနစ်လောက်စဉ်းစားနေတပုံးမှကိုကောင်းကောင်းမသိဘူးအဲ့လိုမျိုးဖြစ်အဲ့လိုမျိုးကဒီအလုပ်ထဲမှာပြင်ပေးလိုက်တာပေါ့နော်အဲ့လိုမျိုးဒီအမတကယ်ကျောင်းကတော့ကျွန်တော်တို့အနေနဲ့အဲမက်ကနီကယ်ဆိုတာကြလေကျွန်တော်တို့ကကြတော့ဘယ်ပြောရမလဲဆိုတော့ဟိုအဲဒီကျွန်တော်တို့ကျောင်းတက်တဲ့9နှစ်6နှစ်တွေမှာပေါ့နော်ဟိုမေဂျာနေအကုန်အစုံတုတ်လို့ပေါ့နော်စုံတုတ်လို့မျိုးဟိုကျွန်တော်တို့တုတ်လွတ်လိုက်တယ်ဒါပေမဲ့ကိုကဘယ်လိုင်းလိုက်မယ်ဆိုတော့တို့အနေနဲ့မသိဘူးအဲ့တော့အလုပ်ထဲရောက်မှကိုကဒီကိုရဲ့ specialist line ကိုပြန်လိုက်ရဒါပေမဲ့ကျွန်တော်တို့ဒီကျောင်းတက်တော့ကလည်းကိုဘာလုပ်မယ်ဆိုတာလည်းသုံးဖြတ်ချက်ကမချနိုင်ဘူးနောက်တစ်ခုကကျွန်တော်တို့ရဲ့အဓိကပြဿနာကျွန်တော်တို့ကျွန်တော်ဒါလုံးခဲ့တဲ့1-20အချိန်ကြီးကိုပြောတာ
ကျွန်တော်တို့ကဘာလုပ်ရမယ်ဆိုတဲ့အလိုင်းကိုမရွှေးနိုင်ဘူး။ဥပမာကိုယ့်ရဲ့ရှေ့ရစီနီယာတွေဘာလုပ်နေလဲဆိုတာကိုကမသိဘူး။ဥပမာဒီလိုမျိုးဒီမက်ကနီကယ်အလုံးနဲ့ဘာတွေရှိတယ်ဆိုတာကျွန်တော်တို့မသိခဲ့ဘူး။အဲ့တော့ကျွန်တော်တို့အနေနဲ့မအားမှလည်းပြင်ဆင်ထားနိုင်ကြ။ပြင်ဆင်ထားနိုင်တဲ့ဟိုဘယ်လိုနော်အခြေအနေမရှိခဲ့ဘူးနော်။အဲ့လိုမျိုးအဲ့လိုမျိုးပါ။အခုဒီမ
ောနေတာပဲ तू तू ने तू ने ငါနဲ့ဆိုရင်ဟိုကဘာတချမ်းဟိုကဘာတခြားစီကတယောက်တယောက်စီပြင်းငါတို့ကငါငါကြဟိုဘယ်တွေ့တဲ့ကိုယ်ကိုတက်နဲ့တွေ့တဲ့တွေ့တဲ့တက်နဲ့လော်ပြီးရောက်အောင်တွားလာခဲ့တယ် तू ကကြတော့တဖြောင်နဲ့သူ့မှာအစကနေကဒီများချိန်ထားတယ်သူ့မှာများလဲရှိတယ်လေးလဲရှိတယ်ဘယ်ကိုစိုက်မယ်ဆိုတော့ तू ပြီးဒါကကျွန်တော်တို့ရဲ့ဖြတ်တန်းမှုအခုကြီးတို့ကျွန်တော်တို့ရဲ့ဖြတ်တန်းမှုကဒီတိုင်းပဲလာခဲ့တာနော်အခုဒါကျွန်တော်တို့ကျွန်တော်တို့ပညာရေးကွာခြားချက်ကိုကျွန်တော်တို့ရဲ့မြန်မာနိုင်ငံနဲ့အမေရိကန်ရဲ့ပညာရေးကွာခြားချက်ပေါ့နော်ဒါဒီမှာဘာဖြစ်ဒီဟိုဟာဒီညီလေးရဲလွင်ဦးစီကကြားလာကြဘာဖြစ်ကိုယ့်ရဲ့ဒီကျောင်းသားကျောင်းသူတွေပေါ့နော်ဒီတန်းမှာနားထောင်နေတဲ့ကျောင်းသားကျောင်းသူတွေအတွက်ဆိုအရင်ကောင်းနေတယ်လားဟုတ်တယ်ဟုတ်သူသူတို့တွေဘလို့ပြင်ဆင်ရမယ်ဆိုတာသူတို့တွေအတွေ့အကြုံရှိသွားပြီရှိသွားတော့ဟုတ်တယ်အဲတို့တော့ကကြတော့ဟိုအင်တာနက်ကလည်းတလောင်းမရှိဘူးအဲ့အချိန်မှာဘာလို့အမန်းကုန်မသိတဲ့အချိန်အဲ့လိုမျိုးတွေဖြစ်ဟုတ်တယ်ဟုတ်ကိုလှုပ်ချင်တော့လှုပ်လို့မရဘူးပေါ့နော်ဟုတ်ပါ Okay okay ညဟုတ်ကဲ့ mechanical engineer ပြီးတော့ဒါက broad ဖြစ်တယ်ခင်ဗျသူကတောင်ဝန်တိုင်းမှာစတင်ရတယ်ပြီး mechanical system လည်းတင်ရတယ် mechanical design လည်းဆွဲရတယ်ပြောညာတော့ဖျားဘာလို့လဲမသိဘူးခင်ဗျာကျွန်တော်ညာစောတင်ရစီတယ်မသိဘူးကျွန်တော်အဲ့ကြောင်းတက်တော့ဆိုလို့ရှိရင်ပြီးနောက်ဆုံးကြောင်းတို့တချို့တွေဘာလို့ကြားလဲဆိုတော့ computer science minor ဖြစ်ကြတယ်ဟုတ်ဆို computer science ကဒီမှာတအားကိစ္စရယ်ဒါပေမဲ့အခုဆိုလို့ရှိရင် IDEO software ဆိုတော့နောက်ဆုံးကြောင်းတို့ဒီ computer science minor ပြီးတော့ကျွန်တော်တို့အဲ့ဟိုဟာ computer science company တို့ရောက်သွားကြတယ်ဒါမှမဟုတ်တချို့လူတွေကကြတော့ဟာ engineering လုံးမလုပ်တော့ဘူး mechanical engineering ပြီးလို့ရှိရင်သူကဟာ civil engineering တော့ပြီး consultant တော့ဟာဖြစ်ကြတယ်ဆိုလို့ဆိုကျွန်တော်တို့အလုံးမသိရောလေအဲ့လိုမျိုးရှောက်လို့ကြာအဲ့လိုမျိုးအဲ့လိုမျိုးခြေနေဟာဟိုဟာအမေရိကန်မှာတော့ရှိတယ်ပေါ့နော်အရှိရဲ့ကျွန်တော်ဒီ mechanical ကတာ brock ဖြစ်လို့အဲ့လိုစိုးရယ်နေတာသူကအဲ့လိုဘာလို့ကြာမှမသိရောပြီးတချို့လူတွေကကြာတော့ဟာ mechanical engineering step ပြီးတော့ဟာစိတ်ဝင်စားပြီးလည်းရှိနေတာအဲ့လိုသူကဒီ physical system နဲ့မလုံးရှင်ဘူးအဲ့လို computer ကိုစိတ်ဝင်စားတယ်ဒါပေမဲ့ဟာ equation တွေမကြည့်ချင်ဘူးအဲ့တော့သူကဒီ IT ဘက်ကိုသွားရည်လည်းရှိတယ်အဲ့လိုရှိတယ်နော်အပြူဟာ mechanical လုပ်မယ်ဆိုရင်ဟိုဟာအပြင်းမဲလေခံရမယ်လေဒီရောအဲအဲ့လိုမျိုးဒီဥမာဒီ MME engineer တယောက် site engineer တယောက်ဆိုရင်ရောက်သွားရင်ကိုဘလော့အပြင်းမဲခံနိုင်မယ်ဆိုတာရှိသေးတယ်ကိုကဒီပန်ကားလေးနဲ့ဟိုရုံငန်းစပွဲလေးနဲ့ပဲလှုပ်ချင်တယ်လို့ဆိုရင်အဲ့ဒါသူကတော့ဒီပြင်းတစ်မျိုးပေါ့နော်အဲ့လိုထပ်ကြောင်းပါနောက်တစ်ခုကဒီကျွန်တော်တို့ mechanical ဆိုပြီးတော့လေဒီ department ကြီးရှိပေမဲ့ဒီကျွန်တော်ဂျာမနီဆိုင်ရောက်တော့ဆိုအဲ့ mechanical department အောက်မှာပဲကျွန်တော်တို့ဒီ line ခွဲပေါင်း40ရှိတယ် subject professor အယောက်40နဲ့သူ့ဟာနဲ့သူ run နေတာအဲ့လိုမျိုး thermodynamics တို့ဒီ energy system တို့အများကြီးခွဲနေတာပေါ့နော်အဲ့ချိန်မှာကျတော့ပြောပြအောင်လေဒီ mechanical ဆိုတဲ့အောက်မှာဟိုကျွန်တော် energy engineering ကိုသွားအဲ့ရောက်သွားတာရောက်သွားတာပေါ့အဲ့အဲ့လိုမျိုးဆိုတော့လေဒီဟို major ရင်းကအရင်ကျဲတယ်ကျွန်တော်ဟိုဟာဟုတ်ကဲ့နောက်တစ်ခုကြရင်ဟိုကျွန်တော်ရင်ပြောလို့ရှိရင်ကျွန်တော် mechanical အနေနဲ့ဘာတွေလုပ်လို့ရမလဲဆိုတာမျိုးတော့ကျွန်တော်ဟိုဟာတစ်ချက်အနေနဲ့ပြောကြည့်ပါအောင်နော် sorry sorry ညီရတယ်မဟုတ်ဆက်ပြောဒါဆွေးနွေးပွဲဆိုတော့ဒီပဲဆွေးနွေးမှာဟုတ်ကဲ့ရတယ်ကဲဟိုဟာကျွန်တော်ကကြတော့ဒီចောင်းနေနဲ့ကျွန်တော်ဘာမှပြင်မထားဘူးဟိုဘယ်လိုပြောမလဲအလုံးမှာပေါ့နော်ဘယ်လိုရှိတယ်ဆိုတဲ့ဟာရတယ်ရတယ်ဆိုတော့အဲ့တော့ဒီညီပြောနေတာဝင်ပြီးပြောမှဖြစ်မယ်မဟုတ်လို့ရှိရင်ဟုတ်တယ်ဟုတ်တယ်โอเคโอเคအဲ့ဆိုရင်ဟိုကိုရဲလုံဆက်ပြောလိုက်နော်။ဟုတ်အခုကဟိုအခုကျွန်တော်အလုံးအကြောင်းပြောတော့ပါအခု။ဘယ်ပေါ့နော်။ industry ဘက်အခုဟုတ်ကဲ့။ဟိုပေါ့အခုကျွန်တော်ဟို introduce လုပ်ခဲ့တဲ့အတိုင်းပဲကျွန်တော်အခုဒီ controls engineer အနေနဲ့ကျွန်တော်လုပ်နေတာပေါ့လေ။ကျွန်တော်ဘာ programming ဟိုကျွန်တော်ဒီလောက်ကိုကျွန်တော်ဘယ်လိုရခဲ့လဲဆိုတော့ကျွန်တော်ဒီ teaching assistant လို့တုံးကကျွန်တော် programming language က PLC ဆိုတဲ့ programming language ဆိုဒီ programmable logic controller programming ကိုကျွန်တော်အာတင်ရလာခဲ့ရပါဘူး။ကျောင်းသားတွေကျွန်တော်တင်ပေးရပါဘူး။ကျွန်တော်အဲအားနေပြီးတော့တစ်ဆင့်ကျွန်တော်ဒီ skill set တွေရပြီးတော့ကျွန်တော်ဒီအလုပ်ကိုရခဲ့တာပေါ့။ဒါလို့ဆိုတော့ကျွန်တော်ဒီ machine တွေကို program ရေးတော့ကျွန်တော်အကြီးကတုံးတာဒီ PLC program တွေကိုအကြီးကတုံးပါလေ။ပြီးရင်နောက်တစ်ခုကတော့ဒီ structure text ဆိုတဲ့ဟာတစ်ခုကိုတုံးတယ်ခင်ဗျာ။ဟုတ်ကဲ့အဲကျွန်တော်ရဲ့ live ကတော့ဒီ day to day live ကတော့လေဟိုကဒီ office ထဲမှာထိုင်ရ 50% လောက်ထိုင်ရခင်ဗျာ။ဒီ design period ဆိုလို့ရှိရင်ကျွန်တော်ဒီ office ထဲမှာပဲထိုင်ပြီးတော့ကွာ code တွေရေးရတယ်။
แล้วก็จะที่ตะเชิงออฟฟิศเซมาร์ไทม์ที่ชุดนี้สภาพตัวเองเนี่ยบาสภาพตัวเองโปรแกรมที่จะเอาไปเนี่ยเปลี่ยนนาวเฟฟ 20%เอาเป็นแมเนฟ 哇,包車過了,smash過了,我記得啦,我machine啊開,我machine啊開,載車來都開,product啊,轉過來,公司啊,就我公司搞定來,公司啊,就我也定完了,你說是啊,就我也是說,OK。那就我也都先啊,就我冇也啊,冇可能啊,冇可能啊,前部在,但是啊,product,product來搞來前,公司啊,我就我也開著了,OK。 啊,就我給你的info。啊,我今天我錄的logo,都有新的稿吧,就這個吧,所以說的,就我錄的公司的customize,packaging的新的logo。啊,把來說的話,我拿到API公司的那個packaging solution的話,catalog寫的,都啊,都會把CV都來LC的嘛啦,或RC的嘛,搞的都catalog寫都冇的一些,都沒的都點樣加,你啊,我們下個packaging公司。 啊,就我公司要叫,阿羅馬後面的customer我們第一個customer排路進來,第三個客戶的嘛,product的客戶進來,product的product的牛上面進來,哇,把protein排,三到三個人的protein排是不是,4pack就8pack就寫,就阿羅馬pack牛上去都寫,你們現在會啊你要,你們要提,你牛上抽呀,4pack抽嘛,8pack抽嘛,12pack抽嘛,抽去到抽,叫你們現在抽呀,不是8pack rate抽嘛,8pack年抽嘛的。 เดี๋ยวมันก็โปรเจกต์ตั้งแต่ตอนทําออกมาแล้วก็ทําออกมาแล้วเออจนว่าที่อ่ะจนโปรไฟล์เราได้ไว้ที่เมคานิกดีไซน์อันใหญ่ไปเมคานิกดีไซน์อันใหญ่สวยจ้ะไอ้พี่จนเอาที่โปรแกรมเมอร์อันใหญ่ไปเนี่ยแล้วจนที่โปรแกรมเมอร์ลงตัวจนที่เมคานิกดีไซน์ตัวก็ออกมาเลยเอาจนเมคานิกดีไซน์ออกมาไม่รู้ใช่จนพอลงมาโปรแกรมนี้ลงยาวเนี่ยสักก็เป็นรูเรียนเลยสว่าที่โปรเจกต์กูว่า ว่าไหนไหนดีกรีเลยมาละว่าปุ๊บโชว์มาละปุ๊บโลมาละไอ้ไอ้คนนั้นน่าเลี้ยงรู้ยาวไอ้เมคานิกดีไซน์โอเคพี่เอาไอ้ว่าที่ว่าที่เซอร์โมเดลยืดลงเส้นตาคีย์เอาบ็อกซ์เรื่อยๆมาไอ้กงจีอยู่ไอ้คนนั้นน่าเลี้ยงรู้ยาวมาได้ได้ที่ว่าเอสเซอร์เรชันเอาที่เจ็ดตัวไอ้คนนั้นได้โปรไฟล์รู้อะไรบ้างเลยไอ้ว่าเมคานิกเนี่ยไอ้ดูไปนะจีโน่รู้มาจีโน่รู้ว่าโปรแกรมเยอะอยู่เนี่ยได้เมคานิกเอาโล แกนี่ก็ง่ายอยู่ไปนะที่ซิสเต็มอินทิเกรชั่นหมดเนาะจนเอาอันนี้มาเลยที่แมชชีนที่พูดตรงๆน่าเลยอะไรพี่รู้สิอิเล็กทริคอลจอยน์นี่เลยจนเอาตีอะไรขึ้นมาเพราะว่าโอเควะเจตนาที่พูดตรงๆถ้าเจตนาถ้าโปรแกรมไม่จำเจตนาถ้ามองที่อิเล็กทริคอลว่าสักแค่เจตนาจำเจตนาถ้ามองว่าวายจูอย่าลูสเป็นเนี่ยละถ้ามองที่แบกยุ่งกับมันก็รู้ว่าละนิวเมอริกซ์เซนเนี่ยพัฒน์เนี่ยอะไรที่จุกกับเปลี่ยนเนี่ยละเออได้ก็ลงที่พูดตรงๆจนเอาที่เ
ဒါပေါ့ဒါကျွန်တော်အရင်ဆောင်ဆုံးလုပ်ခဲ့ကျွန်တော်ပရောဂျက်ပေါ့ဒီတရားတော့ဟုတ်ကဲ့ကျွန်တော်ဒီစက်ကကျွန်တော်ပရိုဂရမ်ရဲ့ကျွန်တော်နည်းနည်းကိုညီပြအောင်ဒါကျွန်တော်လေးတော့မလုပ်ခဲ့ပါဘူးကျွန်တော်နောက်ဆုံးလုပ်ခဲ့ဟိုပရောဂျက်ကတော့အခုဒီလိုမရှိနေခဲ့ဒါညီကြည့်ပါရဲ့ကျွန်တော်ပြလို့မရပါဘူးတရားတော့ကျွန်တော်ရဲ့ကုမ္ပဏီကဟိုအတိုင်းချင်းကုမ္ပဏီပေါ့လေ သူကဘာလုပ်တာလဲဆိုတော့ဒီ product ဒီ quad တိတိလေးတွေကိုသူကဒါဟိုဟာ pack ဟို carton နဲ့ထည့်ရပါလိမ့်ဒီဟိုဟာဒီအဲ့ဟို product တိတိလေးကတော့ flavor ရှိတယ်နော်တစ်ခုကကြောက်ဟိုဟာ flavor တစ်ခုနောက်တစ်ခုကကြောက် flavor ဒါအကုန်လုံးကျွန်တော်ဟို map လုပ်ရအောင် map လုပ်ပြီးတော့ okay customer ဘာလုပ်ကြည်တာ customer variety flavor လုပ်ကြည်တာလားဟိုဟာသူရဲ့ box ထဲပါလိမ့်အဲ့တော့ကျွန်တော်ကဒီအောင် map လုပ်ပြီးတော့ကျွန်တော်ပေးရပါတယ်အဲ့လို ဒါကိုလာ simulation တွေလုပ်ရတယ်ပြီးရင်တကယ်လည်း program ပြန်ရေးရပါတယ်ဒါဆိုရင်ဒါ flavor ရဲ့ flavor မျိုးစုံဒါ map လုပ်ရပါတော့ကျွန်တော်တို့လေဘယ်လို rambling ဆိုတာဟုတ်လေဒီတော့တော်တော်ရှိတယ်ဒီမှာကျွန်တော်တစ်ဝက်လောက်ပါကျွန်တော်ရလာရင်ကောင်းမယ်တူတယ်โอเคသူကတိတ်အများကြီးဒါတော့ဒီ product တွေကိုကျွန်တော်အဲโอเค အဲ့တော့ဟိုတခါလဲဆက်ပြီးတော့ဆွေးနွေးရရင်တော့ဆက်စောကပြောရဲပေါ့နော် program ရေးပြီးမဲ့လဲတကယ် mechanical
nature ဖြစ်တဲ့ဒီစက်ပစ္စည်းတွေအကြောင်း fundamentally သိမှသာလျှင်ဒီ coding ရေးလို့ရမယ်ဆိုတဲ့အချက်ကလည်းဒါအများကြီးအရေးပါတယ်ပေါ့နော်ဟုတ်ကဲ့ခင်ဗျာပြီးတော့နောက်တစ်ခုကောင်းတာကတော့ကျွန်တော်ဒီ company အသင်းမှာလို့တော့ခင်ဗျာကျွန်တော်က control engineer တယောက်ကစက်တလုံးကိုခြံရတယ်ခင်ဗျာအဲ့တော့ဟိုဟာအဲ့ကိုရေးထားတဲ့ program ကဒီ set တစ်ခုလို့ကကိုတာဝန်ပေါ့လေအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဒီ set run လို့ရှင်ကိုကဒါ set satisfaction ရတယ်ခင်ဗျာဒါအော်ငါရေးလာငါရေးလိုက် program ဒီဆော့ run နေပါလားပြီးတော့တကယ်ဆက်ဆက်ရုံနေမှာလို့နေပါလားအော်အာကျွန်တော်အာ rewarding ဖြစ်ပါခင်ဗျာဒီလောက်ကောင်ကျွန်တော်ပြောတော့ဟုတ်ကဲ့အခုဒါဟိုကိုရဲလုံအဲတာဝန်ယူပြီး design strategy set ကတော့ဘာ set မျိုးစားလဲကျွန်တော် design strategy set ကတော့ဟိုဟာ pouches လေးပေါ့လေဟိုဟာညီမဒီမှာဟိုရှိတာပြောတာ chocolate ဟိုဟာ chocolate milkshake တောင်ဆိုရင်ဒီ powder လေးရှိတယ်ဒီ chocolate powder လေးတွေဒီ pouches လေးမှာထည့်ထားတယ်အဲ့ pouches လေးတွေကိုကျွန်တော်ကဟိုဟာဒီ carton set box တွေကိုကျွန်တော်ကထည့်တယ်ထည့်ပြီးတော့အဲ့ဒီ box တွေအကုန်လုံးဟိုဟာ case အကြီးရယ်ကိုထည့်တယ်ဆက်တော့ sanitation ရှိဖို့အတွက်ဒီ case တစ်သေးလေးရယ်ထည့်ပြီး case အကြီးရယ်ကိုပြန်ထည့်တယ်အဲ့ဒီ set ကိုကျွန်တော် program ရေးခဲ့တာပါဟုတ်ကဲ့ auto packaging ဘာလို့ auto packaging လဲဟုတ် auto packaging မှာကျွန်တော်တို့ကဒါကျွန်တော် industry 3.0 အစင်းပဲရှိပါသေးတယ်ခင်ဗျာကျွန်တော်တို့စက်တရားဟိုကျွန်တော်တို့ကဒီ predictive maintenance တွေပါရှိပါဘူးဒါ data ဆိုလို့ရှိရင်လည်းကျွန်တော်တို့ကြည့်တာတော့ okay efficiency ဘယ်လောက်ရှိလဲဟိုဒီအခုငါတို့ case ဘယ်လောက်ထုတ်ခဲ့ပြီးပြီလဲဒီလောက်ပဲကြည့်ရများပါခင်ဗျာကျွန်တော်တို့ဒီ predictive maintenance ဆောင်မရှိသေးပါဘူးကျွန်တော်တို့ပုံစံကဟုတ်ကဲ့sorry any company ကအခု american မှာဒီမြန်မာပြည်မှာဆိုရင်ဟလာလူတွေကစာရီဖတ်ပြီးတော့ဟောပြောပွဲတွေလိုက်လုပ်နေတယ် industry of 4.0 ဆိုတော့အဲ့တော့ဒီ american ကစက်ယုံနေမှာရော industry of 4.0 ကိုဟလာခြေတက်နေပြီလားတကယ်ချင်းတွေရောမေးကြည့်ပြီးတော့ sharing လုပ်ပေးပါဦးဟုတ်ကျွန်တော်အမြင်ပေါ့နော်ကျွန်တော်ရဲ့ဒီကျွန်တော်ကုမ္ပဏီက industry 4.0 တော့ဘယ်လိုသိခင်ဗျာဘာပြောလဲဆိုတော့အဓိကကတော့ကျွန်တော်ထင်တာတော့ဒီ food packaging ကုမ္ပဏီကအခုဆိုကျွန်တော်လုပ်တဲ့ set တွေဆိုလို့ရှိရင် very repetitive လေဟိုကဒီ case တွေဒီ size ဒီ area တွေဝဲ24တိုင်းမှန်းလာခင်ဗျအဲ့တော့ဟို industry 4.0 မှာ AI တွေပါတယ် computer vision တွေပါမယ်ပြီး data flow တွေပါမယ်ဟိုဒါတွေလုပ်ဖို့အတွက်ကဟို customer ပတ်စံပို့ပေးရမယ်ခင်ဗျအဓိကတက်ကပတ်စံပို့ပေးရမယ်နှစ်ကကြတော့ဟို servicing ဘယ်သူလုပ်မှာလဲပေါ့ဟို expect ဘယ်နှစ်ယောက်ရှိမှာလဲအဲ့တော့ set တစ်ခုပြတ်လို့ရှိရင်ဒါမှမဟုတ်ပြဿနာတစ်ခုပြတ်လို့ရှိရင်ဘယ်သူလာပြင်မှာလဲပေါ့အဲ့အရာ log sign အများကြီးရှိခင်ဗျ industry 4.0 ကအဲ့ဟိုဥပမာကုမ္ပဏီအကြီးရေ Amazon တော့ဟို Amazon တော့အောက်ဆိုလို့ရှိရင်တော့ကျွန်တော် industry 4.0 လို့ရှိမယ်လို့ကျွန်တော်ဆိုတယ်။ကျွန်တော်ရောက်တော့မရောက်ဘူးပေါ့ Amazon factory တော့ကျွန်တော်ရောက်ဖို့ရဲ့စိတ်ုံနေမှာတော့ industry 4.0 ကတော့ဟိုအဲ့တော့မရှိသေးပါဘူးခင်ဗျာ။အခုသူ့ကိုလုံးဆဲပါပဲ။ဟာတချို့ set တွေတော့ရှိပါခင်ဗျာ။ဟို2.5 လောက်တော့ပို့ရခင်ဗျာ။ဘာလို့လဲဆိုတော့သူကဘယ်လိုလဲဆိုတော့ဟုတ်ကဲ့။ဟိုသူဟို recipe ဆိုတာပေါ့ဒီဥပမာဒီ product တစ်ခုကနေနောက် product တစ်ခုကိုကြောင်းရပေါ့ဒီကြောင်းရ package လုပ်ရဆိုလို့ရှိရင်ဟိုဆက်တစ်ခုနှိပ်လိုက်ခလုတ်ခုနှိပ်လိုက်တာနဲ့သူ့ရဲ့ဆက်ကအကုန်လုံးဟို manage လုပ်ပြီး adjustment လုပ်ပြီးတော့ဟိုနောက်တစ်ခုတပြင်နေရတယ်ခင်ဗျအဲ့တော့ကိုကဘာလုပ်ရုံမေးဆိုကိုကဒီ case တွေကိုချက်ပြီးပေါ့ဒါပေမဲ့ဆက်ကခုတော့ run ရတယ်ခင်ဗျအဲ့လောက်တော့အဲ့လောက်ချီတော့ရှိပဲခင်ဗျဒါပေမဲ့အဲ့လိုမျိုး predictive maintenance ဆိုတော့မရှိသေးပါဘူးကျွန်တော်တို့ရှိပါတယ်ဟုတ်ကဲ့ဟိုဟာလေတခုလောက်ပြောမယ်ဆိုရင်ဟိုဒီဟိုညီတို့ဆက်တရားလေဒီကောင်နေရ24နိုင် run နေတဲ့အချိန်မှာပေါ့နော်ဥပမာတခုခုဆက်ကပေါ့နော်ဟို program တခုခုကဆက်တခုက down သွားတယ်ဆိုရင် static ကိုတွတ်ထိမယ်ထင်တယ်နော်အဲ့ကြရင်တော့ customer ရဲ့ဟိုစီးပွားရေးပေါ့နော်ဘယ်လိုပြောရမလဲ down time ပေါ့နော် break time ရှိမယ်ဟုတ်ကဲ့ down time ရှိရခင်ဗျာဟုတ်ကဲ့ခင်ဗျာ down time ရှိရနော်ရှိရခင်ဗျာအဲ့ကျွန်တော်တို့ရှိမှာဒီ service group တော့ရှိရခင်ဗျာကျွန်တော်ဒီ service group က 24/7 ပေါ့လေအော်ဟို service group ပေးရဲပြီးလို့ရှင်တစ်ခါလေကြာလို့ရှင်တော်တော်ချင်းရဲဆိုရင်တချို့တစ်ခါလေကြာရင်အချိန်တွေတအားဆိုးပြီးဆက်ကမရန်နိုင်တော့ဘူးညတစ်နိုင်နိုင်တော့မရန်နိုင်အောင်ဆိုလို့ရှင်အကျွန်တော်တို့ရှီက service technician ကတွားပြီးတော့ကြည့်ပြီးတော့ဆက်ကိုပြင်ရပါတယ်ခင်ဗျတကယ်လို့ programming ပြဿနာဆိုလို့ရှင်တို့ကကျွန်တော်နဲ့ဟို screen share ပြီးတော့ကျွန်တော်ဒီကနေ programming ပြန်ရေးရတယ်ဒါမှမဟုတ်တကယ်အချိန်တွေဆိုးပြီးဆိုလို့ရှင်ကျွန်တော်ကိုယ်တိုင်တွားပြီးတော့ဟို programming ပြန်ရေးရပါတယ်ခင်ဗျဟုတ်ကဲ့ဟုတ်အဲ့တော့ဟုတ်အဲအကိုကမဟုတ်ဘူးညဟိုကဒီဟိုပါเนาะကျွန်တော်ဆိုလို့ရရင် industry 4.0 ဆိုလို့ပြောလို့မေးကြည့်တာပါအာမေးကြည့်တာပါဆိုတာဘာဖြစ်လို့ဆိုဒီ industry 4.0 ရောက်ဖို့ဆိုတာတော့တော်တော်လုံးမှာပါအာဘယ်နိုင်ငံဖြစ်ဖြစ်ပေါ့လေဥ
ဥပမာညီခုပြောသလို US မှာတော့ဒီလောက်မသွားသေးဘူးဆိုရင်တော့ဂျန်နဲ့နေနိုင်ငံတွေကသွားဖို့မလွယ်ပါဘူးဒါပေမဲ့ဒီဘယ်လိုပြောရမလဲဥပမာဒီ bike ကိုတော့မရောက်ပြီမဲ့ပေါ့နော်ဒီ 3 လောက်ပေါ့3 လောက်မဟုတ်ပါဘူးဒီဥပမာဆိုကျွန်တော်တို့ဒီဆိုပါတော့ဒီစင်ကာပူမှာခုဟာဗာတိတာနေရလဲဆိုတော့ကျွန်တော်တို့စင်ကာပူရဲ့ဒီ ဘူးဒီ data center ဆိုတော့Facebook လဲလာမယ်Google လဲလာမယ်Facebook ဆိုသူ့ရဲ့ data center ကိုနှစ်ထောင်နှစ်ဆက်နှစ်နှစ်ထောင်နှစ်ဆက်သုံးမှာဖွင့်ဖို့စူးစမ်းနေပေါ့နော်စပြီးတော့ဒီစောင့်နေအဲ့လိုမျိုးတွေအချိန်မှာသူတို့ရဲ့ဒီ data center ဆိုတဲ့အတွက်သူတို့ကဘယ်ပြောရမလဲဆိုတော့သူတို့ကလျှက်စစ်ပြက်လို့မရဘူးလေအဲသူတို့ရဲ့ဒီ data တွေ loss ဖြစ်သွားမှာဆိုသူတို့မှအဲ့မှာကျွန်တော်တို့ဒီဒီဟိုဟာ DRUPS ဆိုပြီးတော့လေဒီ dynamic ပေါ့နော်ဟိုဟာဒီဇယ်အင်ဂျင်နဲ့ခံထားတာကျွန်တော်တို့ဒီကွန်ပျူတာ UPS တွေလိုပဲဒါပေမဲ့သူကကြတော့အင်ဂျင်နဲ့ချိန်ထားတယ်ဂျန်နရေတာနဲ့အဲ့ကောင်အမြင်နဲ့ရန်နေတာ အဲ့တော့ပတ်စံကုန်ရင်းနှီးမြှုပ်နှံမှုကြီးတယ်ပေါ့နော်ဘလို့ပြန်ရအောင်စမ်းစားမရှိဘဲနဲ့လေကျွန်တော်တို့ကအင်ဒိုစီယယ်4.0တော့လုပ်မရအောင်ဘာလို့ဆိုကျွန်တော်တို့ကဒေတာတွေလိုတယ်အဲ့တော့စစ်စထရီကဒေတာတွေကိုကြည့်ပြီးမှကျွန်တော်တို့ကစုံဖြည့်ရမှာဆိုတော့အဲ့မှာဆိုဒီကျွန်တော်တို့မှာဒီကျွန်တော်တို့ဒီမိုက်ခရွန်တို့ကျွန်တော်ဒီဒီဂျစ်တရယ်ဒီတော့မှကျွန်တော်တို့ဒီဂိုနီရှင်းမော်နီတ
လဲရတကယ်လို့မလင်းနိုင်အဲ့ကုန်ကြီးရောရမှာဒီအဲ့အဲ့ဒါကြောင့်ကျွန်တော်ကညို့မေးချဘာလို့ဆိုသူတို့ရဲ့ loss ကအရင်ကြီးတယ် data တွေ loss ဟုတ်တယ်အဲ့လိုမျိုးအဲ့ဒါကြောင့်သူတို့ကတာဝန်ယူထားတယ်အဲ့တော့သူတို့ကဘယ်လိုဖြစ်လဲဆိုတော့ဒီအဲ့အဲ့ set ကိုသူတို့ကအမြဲတမ်း view site ကတယ်သူတို့ရဲ့ဒီဟိုက baby လေးလိုပဲအမြဲတမ်းတွားကြည့်တွားတာအဲ့လိုမျိုးအဲ့ဒါကြောင့်ဟိုကပေါ့နော်အဲ့လိုမျိုး protection သူက downtime သူမှသူလက်ခံလို့မရဘူးသူမှ downtime ရှိတော့မဟုတ်ဘူးအဲ့ဒါလေးပါဟုတ်ကဲ့ခင်ဗျာဟုတ်ကဲ့အခုကျောင်းကျောင်းကျောင်းနေနှံ့ပါလေဒါတော့အဲ့အကြောင်းကျွန်တော်ရှီမှာဆိုနေဟောပေါ့လေဒီ set တွေကျွန်တော်ဒီ ship မလုပ်ခင်ပေါ့လေဒီဟာဆက်ရောက်မပို့ခင်မှာသူက customer လာပြီးတော့ဟာ3ရက်4ရက်လောက်လာပြီးတော့တက်ဆုတ်လေခင်ဗျာမရှိသူကြိုက်သူနှိပ်တယ်ဟာ power ကြောင်းတယ်ဟာအကုန်လုံးလုတ်ချနိုင်လုတ်တယ်ပြီး run နဲ့ run ပြီးတော့ဟာတကယ်လို့ဟာတက်တာတစ်ခုပြုရှင်ဘယ်လို machine ကဘယ်လို recover လုတ်လဲဒါအကုန်လုံးသူတေချာကြည့်ပြီးတော့ဟာ accept လုပ်ပါလေဒါပဲအဲ့လိုမျိုးလောက်တာအောင်မှာနောက်ပိုင်းမှာပြဿနာရှိသေးရခင်ဗျာဆက်ကဘာဖြစ်ဆို 24/7 run လို့ရှိရင်သူကကျွန်တော်ကုမ္ပဏီမှာ 24/7 run ပြီးတက်ဆုပ်ဖို့အတွက်ဟာမရှိဘူးငွေရလည်းမရှိဘူး product လည်းမရှိဘူး resources လည်းမရှိအဲ့တော့ကျွန်တော်က5မိနစ်လောက် run ပြီးတော့ဒါကိုကြည့်ဖို့ကျွန်တော်ဒါ okay ဒါကောင်းတယ် discipline run ဖို့ chance ရှိတယ်နောက်လည်း customer နဲ့ခက်တဲ့အရာရှိအောင်ပါပဲအဲ့တော့ကျွန်တော်လည်းဘယ်လိုလဲအော် service နေနဲ့အများကြီးထပ်ပြရအောင် provide လုပ်ရတော့ဟုတ်ကဲ့ industry မှာတော့အဲ့မှာလေကိုကျော်စင်ပြောတဲ့ဒီခုနကပြောတဲ့ဒီ industry of 4.0 ကိုသွားဖို့ရအတွက်သူ AI ကိုသွားမှာဟုတ် AI ကပါလာတော့မှာဆိုတော့သူ့ကိုသွားဖို့အတွက်ဒီခုနကပြောတဲ့ data center လိုးလာတယ်ပေါ့ data center က power shutdown လုပ်လို့မရဘူးပေါ့နော်ဆိုတော့အဲ့မှာလေဒီ power အရန်ကြီးတဲ့အတွက်ကြောင့်သူကနေပြီးတော့ဟို diesel engine နဲ့ check ထားရတယ်ပေါ့နော်ဒီလိုပြောကျင်တာပါเนาะဟိုဒီလိုဆိုရင် power shutdown ဖြစ်တာ ਨੇ damage run မှာလာတော့မဟုတ်အဲ့ diesel engine ကတောက်လျှောက် run နေရမှာအဲ့မဟုတ်ဘူးညီဟိုကအခုပြောတာကကြတော့ဒီဟိုကဘယ်လိုပြောရမလဲ industrial 4.0 ကိုတွားဖို့အတွက်ကျွန်တော်တို့က sensor တွေလိုတယ်ဘာလို့လဲဆိုတော့အဲ့မှာကျွန်တော်တို့က data တွေ collect လုပ်မှာပေါ့ data တွေ collect လုပ်တော့မှာကျွန်တော်တို့မှာဒီ history data တွေရှိမယ်ဒီ machine ကဒီလို behavior တွေရှိအဲ့အတွက်အဲ့ data တွေကိုကျွန်တော်တို့ကဒီ AI ကို feed လုပ်လိုက်တော့မှာ AI အဲ့ဒါနဲ့အဲ့ပုံမှာအခြေခံပြီးဆုံးဖြတ်မှာ။ဆုံးဖြတ်မှာ။ခုနကကျွန်တော်ပြောတဲ့ data center ကြတော့ကျွန်တော်တို့ဒီမှာဘယ်လိုပြောအောင်လဲဆိုတော့ဒီဥမာ Amazon တို့ဒီနောက်ပြီးတော့ဒီ Facebook တို့ Google တို့ကကျွန်တော်တို့ဒီဟို data တွေလာပြီးတော့ဟိုဟာဒီအရှေ့တောင် Asia region အတွက်ပေါ့နော်။ဒီ Singapore ကို base လုပ်ပြီးသူတို့ data center တွေစောက်တယ်။ Singapore ကလည်းအဲ့လူတွေကို welcome လုပ်တယ်။ welcome လုပ်ပြီးတော့သူကဒီ Singapore ကဘယ်လိုပြောအောင်လဲသူ data တွေကိုဒီ data hub ပေါ့နော်။အဲ့အနေနဲ့သူတို့အနေနဲ့ဟိုသူတို့နိုင်ငံရဲ့ trend ပေါ့ဗာကျွန်တော်အမြင်ကတော့သူကဒါသူ့ရဲ့နိုင်ငံရဲ့ value ကိုမြင့်လိုက်တယ်လို့ထင်တယ်ဘာလို့ဆိုအားလုံးရဲ့ data တွေကိုသူ့လက်ထဲမှာသူရှိနေတော့ရှိနေတော့အဲ့ရှိနေတော့အဲ့မှာကျွန်တော်တို့အလုပ်ကနေမှာကျွန်တော်တို့ကကြတော့အဲ့မှာဒီဟိုပါဘောနော် critical system ရယ် power solution ဆိုအဲ့ company နေနဲ့ကျွန်တော်တို့ကဟို partner ရှိတယ်အဲ့ဒီကောင်တွေက Holland ကနေအဲ့ set တွေ DRUPS ဆိုတာ
တို့က diesel ရဲ့ diesel engine ရဲ့ generator ရဲ့တွဲပြီးလွှတ်လိုက်တယ်အဲ့ကောင်ဒီမှာကျွန်တော်တို့ရဲ့ဒီဟိုကစက်တွေတက်လွှတ်လိုက်တာပူကြီးရံပေါ့နော်အဲ့ကောင်ဒီပါလာပါလာပြီးတော့တို့ကအမြဲတမ်းဒီကောင်ဒီရဲ့ condition ကိုစောင့်ကြည့်ဒါပေမဲ့ဒီကောင်ဒီရဲ့ဟို data center ရဲ့လျှက်စစ်ကဒီအစိုးရရဲ့လျှက်စစ်ကိုသူကဓာတ်ရိုက်မယူဘူးအစိုးရလျှက်စစ်လာနေရင်အဲ့လာနေတဲ့ကောင် generator ကို run အဲ့ generator ရဲ့ power နဲ့မှအဲ့ data center ကို run နေတာအဲ့တော့ဆိုကြပါစို့အဲ့ကောင်ကလည်းဒီကျွန်တော်တို့ဒီ diesel engine နဲ့ chef ကချိတ်ထားတာဟို chef ကတကူတယ်အဲအဲ့မှာကျွန်တော်တို့မီးပြတ်သွားတယ်ဆိုရင်အဲ့ chef speed ကကျသွားခုမှ1400နဲ့လေနေတဲ့ကောင်ကထောင်နေရကြာသွားတဲ့အချိန်မှာ diesel engine က automatic ကောက် run မှာ။ diesel engine ကကောက်လေတဲ့အတွက်အဲ့မှာသူ့ရဲ့ power ဆုံးရှုံးမှုရှိတော့ဘာလို့ဆို generator ထောင်နေရဒီသူကလက်စစ်ထုတ်ပေးနေအောင်။အဲ့မှာမှသူကဘာလို့ဆိုဒီကျွန်တော်တို့ hard disk တွေလိုပဲလေဒီကောင်က hard disk တိမ်ပေါင်းချီနေတဲ့ hard disk တွေကိုကျွန်တော်တို့ကထိန်းထားတဲ့ကောင်ဆိုတော့အဲ့ကောင်ကိုကျွန်တော်တို့ကဒီ supply ဖြစ်အောင်ချက်ချင်းအဲ့ဒါကိုသူတို့ကစာချုပ်ချုပ်ပြီးသား data center ဒီကောင်တွေကိုပြောပြီးသားမင်းတို့စက်စက္ကန့်တွေမှာမင်းတို့ဆက် run ကို run ရမယ်။ဒါမှမဟုတ်အဲ့လိုမျိုးအဲ့ဂျားမှာသူတို့ရဲ့ဟိုပါတော့ gap ရှိတယ်။ run ရင်သူတို့အဲ့ဒါရောက်တူတွေသူတို့ရင်းနေရောက်မယ်။ဟုတ်ကဲ့အဲ့လိုမျိုးပေါ့။ကျေးဇူးတင်ပါတယ်ကိုကျွန်တော် UPS တွေခံတာပါဗောနော်။သူက generator ဘာလဲ UPS တွေထက်ခံတာ။ဟုတ်တယ်ဟုတ်တယ် UPS ပေါ့ UPS ကိုမှအကြီးစားပေါ့ diesel အဲ့လိုမျိုးကျွန်တော်တို့ငငယ်တုန်းကတော့ညီကတော့မိချင်မှမိမယ်။ကျွန်တော်တို့ငငယ်တော့ computer တုံးရင်အမြဲတမ်း UPS ခံ။မခံရင်မီးပြန်ရသွားပြီတော့ပဲ။သွားပြီတော့ပဲ။ဟုတ်ကဲ့အဲ့တော့ပါပါ Okay okay အဲ့ဒါဆိုရင်ဟိုကိုရဲလင်းကိုဆက်ပြီးတော့ကိုရဲလင်းကိုဆက်ပြီးတော့ဟိုလှုပ်လိုက်ပါနော်အဲဆွေးနွေးလိုက်ပါဟိုကိုတို့ဒီမှာအချိန်လဲနည်းနည်းလေးဟိုတနာရီခွဲလောက်ဖြစ်နေပြီဆိုတော့တို့မြန်မြန်သွားကြပါနော် Okay okay ဟုတ်ကဲ့ဒါကျွန်တော်ဒါနောက်ဆုံး slide ပါပဲဒါအဲ့တော့ဒီနားဟို Facebook တွေ့ရတဲ့အတိုင်းပေါ့လေကျွန်တော်တို့ lower the scale အောင်ဒါတိတာပါဒါ mechanical aptitude အများကြီးလောပါဒီ set တစ်ခုဟို program ရေးပြီး run တော့ကလေပြီးတော့ဒီဟာ dynamics of mechanical system ကလည်းဟိုကတော်တော်ကြီးသိဖို့လေဒါရရောကျောင်းကတင်တာပါဒီ dynamics of mechanical system လို့ပါဆိုတော့ကျောင်းကအတန်းထဲမှာတင်တယ်ဒီ CAD modeling knowledge ဆိုတာလေကျောင်းကတင်ပေးတယ်အာဒီ electrical numeric system တွေကလည်းကျောင်းကတင်ပေးဒါတွေကတော့ကျောင်းကတင်ပေး knowledge ရှိတယ်အများကြီးပါပါလေဒီဟာဒီ foundation တွေသိလို့ရှိရင်ဒီဟာကအများကြီးဟိုကောက်ပါလေဒီအလုပ်လုပ်ဖို့တော့ပါနောက်ဆုံးကျွန်တော်ပြောချင်တာ communication ကဒါ soft skill ပေါ့လေဒီကတော့အရေးကြီးဆုံးပဲလို့ကျွန်တော်ထင်ပါတယ်အလုပ်တစ်ခုအဲ့တော့ကိုက deadline မမီဘူးဆိုလို့ရှိရင်ဟိုကိုယ့် supervisor ကိုပြောရမယ်ဒါမှမဟုတ်ကိုကအခုညလုံး supervisor ကိုပြောရမယ်ဒါမှမဟုတ်အချိန်နေကောင်းနေဆိုတော့ပြောရမယ်အဲ့လိုမျိုး communication ရှိလို့ရှိရင်တော့အလုပ်လုပ်ရအများကြီးလို့ကိုကဒီကဟိုဘာဖြစ်ဖြစ်ပေါ့လေဘယ်လုပ်ဖြစ်ဖြစ်ဘူးပဲကျွန်တော်ကဒါပါပဲကျွန်တော်ရဲ့ slide ကဒါနောက်ဆုံးပါလေကျေးဇူးတင်ပါတယ်ဘာဖြစ်ဖြစ်ဒီနေ့ဒီမှာကိုရဲလွင်ဦးရဲ့အတွေ့အကြုံတွေဖြတ်သန်းမှုတွေစက်ယုံအတွင်းမှာရောဟလာဒီတက်ကတူမှာရောဖြတ်သန်းမှုတွေကိုအာနားထောင်ရတာအားရဝမ်းသာရှိပါတယ်เนาะအတွေ့အကြုံတွေလည်းအများကြီးရပါတယ်เนาะအဲ့တော့ကိုရောကျေးဇူးပါခင်ဗျာကျေးဇူးတင်ပါတယ်เนาะကိုကျော်စင်ဆွေးနွေးနေတဲ့အချိန်မှာလည်းဟိုဆက်ပြီးတော့ဝင်ရောက်ပြီးတော့ဆွေးနွေးလို့ရပါတယ်ဘာဖြစ်ဆိုဒီလိုပဲဆွေးနွေးဝဲကဆွေးနွေးရမှာပေါ့เนาะအဲ့တော့အဲဒါဆိုရင်ကိုကြီးဆက်ပြီးတော့ screen sharing ဆက်လုပ်လိုက်အောင်เนาะဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကိုကျော်စင်မေးချင်တဲ့မေးခွန်းတစ်ခုရှိပါတယ်ခင်ဗျာ။အဲမေးလိုက်ကောင်တစ်ခါလေးရတယ်မေးလို့ရ။ဟုတ်ကဲ့ဟိုက vibration analyst ဆိုတာဘာများလို့ວ່າလဲမသိဘူးခင်ဗျာ။ကျွန်တော် Google မှာတော့ရှာကြည့်ပါတယ် vibration analyst ဆိုတာဘာလို့ວ່າလဲဆိုတာ။ဒါပေမဲ့ဟိုကိုတည်ကျင်လို့ပေါ့လေဟုတ်ကဲ့။ဒီညီဟိုအကိုရဲ့ slide ရောက်ရင်အကိုနည်းနည်းပြောလိုက်မယ်နော်။အဲ့ကြမှာဟုတ်ကဲ့ကြာတည်တန့်ဖြစ်သွားမှာဆိုလို့အကိုတစ်ခုဟိုဒီလိုမျိုးဘယ်လိုပြောတစ်ခုပြီးတစ်ခုအကိုပြောသွားလိုက်မယ်။ဟုတ်ကဲ့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဟိုက vibration ညီတို့တင်ခင်းရတယ်ဟိုကြောင်းကြောင်းမှာကျွန်တော်အဲ့ဒီတက်ခဲ့ပြန်ကျွန်တော်က electric ပြန် vibration ဟုတ်ကဲ့ကဲကောင်းတာပေါ့โอเคတော့အာโอเคကျွန်တော်ကတော့ဟိုမိတ်ဆက်ပြီးသားပေါ့နော်ဒါပေမဲ့ဒါကျွန်တော်ရဲ့ဒီဟိုဘယ်လိုမျိုးလဲဖြတ်တန်းမှုပေါ့ဒီကျွန်တော်ကဒီဟိုကျောင်းပြပြတင်ဒီ last show ရဲ့ဖန်အန်ရဲ့စစ်တွေမှာကျောင်းဆရာလုပ်ခဲ့တည်တယ်ကျော်ဆွေးတင်လို့လို့ပဲအဲအဲ့မှာပြီးမှကျွန်တော်ဂျာမနီကိုပါသွားတယ်ဂျမနီမှာကျွန်တော်9နှစ်လောက်ကြာတယ်။အဲ9နှစ်လောက်ကြာပြီးမှကျွန်တော်ပြန်လာတယ်။ပြန်လာပြီးတော့ဒီစင်ကာပူမှာဒီပေါ့နော်။ဒီအေးဒီဒီဟိုကကျွန်တော်ရေအခုလက်ရှိလုပ်နေတဲ့ကုမ္ပဏီမှာလုပ်နေတယ်ကျွန်တော်6နှစ်လောက်ရှိပြီ။အဲအဲ့ဒါသူဘယ်လိုပြောအောင်လဲ။အဓိကတော့လေအဲအလုပ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကတော့ဘယ်လိုပြောအောင်လဲ။ကို့မှာအပေါင်းအသင်းကောင်းရှိဖို့ကလည်းအရေးကြီးရလို့ကျွန်တော်ထင်တယ်ဒီလား။အလုပ်ရှာတဲ့နေရာမှာဘာလို့လဲဆိုတော့နောက်ပြီးကို့တငယ်ချင်းတွေကဟိုကကျွန်တော်ဆိုရင်ကျွန်တော်ဒီဂျာမနီကိုရောက်နေတဲ့အချိန်မှာဒီ2000ခုနောက်ပိုင်းမှာမြန်မာပြည်အနေနဲ့ဒီစင်ကာပူကိုအလုပ်လာလုပ်တဲ့တကယ်ချင်းတွေအများကြီးရှိတယ်။
အဲ့သူတို့အနေနဲ့သူတို့တွေကောင်းငယ်လို့ပေါ့နော်ကျွန်တော်ကဒီတလာတွင်းမှာဟိုအဆင်ပြေသွားတာအဲ့အလုပ်တွေပါတယ်ရပြီတော့ဗောလေအဲကျွန်တော်တကယ်ညီနေတော်တော်ကုန်ကြီးခဲ့တယ်ဒါပေမဲ့ခုပြဿနာဒီကောင်တွေကဟိုဟာပေါ့ခုဆိုရင်ဟိုစင်ကာပူမှာအရင်ကကျွန်တော်တို့တွေစိန်ဘက်တွေဒီမှာအရောက်30လောက်ရှိတယ်ဒါပေမဲ့ခုလက်ချိုးယူလို့ရတယ်အနည်းဆုံး10ရောက် 50 ကျန်နေအဲအဲအဲ့မှာမှကျွန်တော်ကဒီတော့ပြောခဲ့သလိုပဲကျွန်တော်အင်တာဗျူးမှာသူကပြောတယ်ဒီမင်းမပါတိလေငါဗိုက်ဘရေးရှင်းတိတယ်နောက်ပြီးတော့ဒီဗိုက်ဘရေးရှင်းတင်ခဲ့တယ်အဲအဲကျွန်တော်တို့အနေနဲ့ဒီစင်ကာပူမှာကြာတော့လေဟိုကျွန်တော်ဘယ်လိုဒီမှာတခါတည်းပေါ့နော်ကျွန်တော်ပြင်တော့မပြင်ထားပါဘူးအဲကြောင့်မဲ့ကျွန်တော်တို့စင်ကာပူမှာဘယ်လိုအလုပ်ရှာတယ်အလုပ်လျှောက်တယ်ဆိုတာကျ
လူတွေပိုင်ပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဗာလဲဆိုတော့ဒီစင်ကာပူမှာကျွန်တော်တို့ရောက်ခါစားကြတော့ဒီသတင်းစာတွေကနေအလုပ်ရှာတယ်ဘာလို့လဲဆိုကျွန်တော်တို့ဥပမာမြန်မာနိုင်ငံအဲ့တုန်းကဆိုဒီအလုံးလာလျှောက်တဲ့လူတွေကဒီမှာတလား business ပေါ့နော်ဟို business နဲ့လာလျှောက်တဲ့အချိန်မှာကျွန်တော်တို့ကဒီသတင်းစာတွေကအလုပ်တွေဘာကြောင့်လျှောက်လဲဆိုတော့သတင်းစာတွေမှာကြော်ညာထည့်တယ်ဆိုတော့ဒီနေ့ကဒီအလုပ်တွေကဘယ်လိုပြောရမလဲဆိုတော့ဒီအရေးပေါ်လူလူနေလို့ပေါ့နော်မြန်မြန်လူချင်းတို့တို့ကသတင်းစာကြော်ညာအဲ့တော့သတင်းစာကိုကျွန်တော်တို့ကစနေသတင်းစာဝယ်တယ်တနင်္ဂနွေသတင်းစာဝယ်တယ်အဲ့သတင်းစာတွေနေအလုပ်လျှောက်တယ်ပြီးရင်ကျွန်တော်တို့ဒီ online ကနေအလုပ်တွေရှာတယ်ပေါ့အဲ့အဲ့မှာမှဒီကိုရွေးလင်ကိုပြောတော့လို့ပဲကျွန်တော်တို့က interview တွေအရေးကြီးတယ်ဒီ interview တွေကိုကျွန်တော်တို့ဖြည့်ရင်ဖြည့်ရင်နဲ့မှဒီအလုပ်ရှင်တွေကဘာလို့ကျင်းနေကို့မှာဘာရှိတယ်ကို့ဘာ offer ပေးနိုင်တယ်သူတို့ကဘာလို့ကျင်းနေဆိုတာအဲ့လိုဟိုပထမဆုံး interview ကတော့ကကြိုးကြောင်နေကြပဲဟိုကိုကလည်းပြောကြံပြောသူကလည်းပြောကြံပြောအဲ့မှာမှဟိုဒုတိယတစ်ခေါက်တတိယတစ်ခေါက်ဆိုရင်ကိုကဆရာကြီးဖြစ်လာတယ်အဲ့သူဘာမေးတော့မယ်ဆိုတော့ကိုကတိလာတယ်အဲ့သူမေးပြီဆိုကို AC ဖြစ်အဲကျွန်တော်အမှန်တကယ်ကျွန်တော်ရဲ့ဒီ UI ချက်ကစင်ကာပူမှာကျွန်တော်လာခဲ့တဲ့ UI ချက်ကကျွန်တော်ဟို construction မှာကျွန်တော်ဝင်ကျင်တာဘာလို့လဲဆိုတော့ဒီစင်ကာပူရဲ့ဒီ construction ကိုတင်ပြီးတော့ဗောနော်မြန်မာပြည်မှာပြန်ပြီးတော့အလုပ်လုပ်မယ်ဗောအဲ့ UI ချက်နဲ့စင်ကာပူမှာကျွန်တော် construction ကိုရှောက်တယ်အကြီးချက်ရှောက်ဒါပေမဲ့ဘယ်သူမှကျွန်တော်မခံဘာဖြစ်လို့လဲဆိုကျွန်တော်က master ဖြစ်တယ်ပြီးရင် reset က9နှစ်လောက်ထားအဲ့လိုလူတယောက်ကဒီ construction မှာသူတို့အနေနဲ့ဘယ်လိုပြောရမလဲအဲသူတို့အနေနဲ့လုပ်မယ်ဆိုတာမယုံဘူးဘာလို့လဲဆို construction ဆိုတဲ့ဟို industry ကအရင်ပြင်မယ်နေအဲ့ဒါကိုကျွန်တော်လည်းမသိခဲ့ဘူးကိုကသူများ construction တော့တယ်ကိုကောင်နေ construction လုပ်ပြီးချမ်းသာတော့တယ်ပဲမြင်တာဒါပေမဲ့တကယ် construction ကနေပူပူအဲ site အဲ့ထဲမှာပေါ့နော်ပြင်မယ်နေပြီးရင်လူမျိုးကပေါင်းစုံတယ်ကိုအောက်ကလူတွေကဒီဟိုဟာဟိုဘယ်လိုမျိုးပြောတာတော့မဟုတ်ပါဘူးဒါပေမဲ့ဒီဘင်္ဂလားတွေရှိတယ်ဒီပေါ့နော်ဒီ work worker တွေပါအဲ့လိုမျိုးနေနေဆိုတော့အဲ့လိုလူမျိုးတွေမတဆောင်ဘွားတွေကိုထိန်းဖို့ဆိုတာတော်ရုံတန်ရုံစိတ်နေမဖြစ်နိုင်ဘူးအဲကန်ကောင်းပြီးတော့အဲ့လိုမျိုးဘယ်လိုပြောမလဲ construction site မြောက်သွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တကယ်ချင်းတော်တော်များများတော့ construction ဖြစ်နေတဲ့အတွက်သူတို့တွေကတော့ပြောပြရှာတယ်အဲဒါပေမဲ့အဲနောက်ဆုံးဒီကျွန်တော်ဒီ interview ရတဲ့အချိန်မှာမှသူရဲ့ကျွန်တော်ရဲ့တော်တော်ကိုလေးပေးဖြောင်းသွားတာဒီ bossy နဲ့အဲဘလိုဖြောင်းလဲဆိုတော့အမင်းသူကဘာကြောင့်မင်းစင်ကာပူရွေးလဲပေါ့နော်ဘာလို့စင်ကာပူလောက်ချင်တာလဲမင်းဂျာမနီကလာတဲ့ကောင်ကဘာလို့စင်ကာပူလာပေါ့အဲ့မှကျွန်တော်ပြောမဟုတ်ဘူးငါဒီစင်ကာပူမှာငါဘာကြောင့်လောက်ချင်လဲဆိုတော့ငါမိဘနဲ့နှီးပုံငါပြန်လာတာအဓိကတော့အဲ့ဒါပဲဘာလို့ဆိုကျွန်တော်စင်ဂျာမနီမှာ6နှစ်နေခဲ့တဲ့အချိန်မှာကျွန်တော်မြန်မာပြည်ကိုတစ်ခေါက်ပဲပြန်လာဒါတော့မှကျွန်တော်ထိုင်းမှာကျွန်တော်ဟာ conference တက်တာ conference เนาะ conference တက်ပြီးတော့မှကျွန်တော်တို့ကထိုင်းကနေမှတဆင့်ကျွန်တော်မြန်မာပြည်ကိုပြန်အဲ့တစ်ခေါက်ပဲအဲ့ဒါဘာဖြစ်လို့လဲဆိုအဓိကကျွန်တော်တို့ကဟိုပေါ့နော်ဒီ scholarship အခြေအနေမှာကျွန်တော်တို့ကဟိုလက်စာယူက980ပေါ့နော်အဲ့လားပဲရတာပေါ့နော်အဲ့ချိန်မှာဒီလေရင်လက်မှတ်က1200တွေကနေ2000လောက်ရှိတဲ့အချိန်မှာကျွန်တော်တို့ကမသုံးနိုင်ဘူးနောက်ပြီးတော့ဒီ key စိတ်ကိုမသုံးနိုင်ဘူးအဲ့လိုမျိုးဖြစ်တဲ့အတွက်ဟိုပါပေါ့အဲ့ချိန်မှာဘာဖြစ်လဲဆိုတော့အဲ့မှာကျွန်တော်ဘွားဆုံးသွားတယ်အဲ့ကလာဒါပေမဲ့အင်းကကျွန်တော်ကိုမပြောဘူးဘာဖြစ်လို့မပြောလဲဆိုကျွန်တော်ကိုပြောရင်ကျွန်တော်ကချက်ချင်းပြန်လာအဖေါ်ကိုလည်းချစ်တယ်လို့နောက်ပြီးတော့ဟိုဟာဆိုတော့ဒါမဲ့နောက်ပြီးကျွန်တော်တို့ကအစိုးရလွတ်လိုက်တဲ့လူမျိုးဆိုတော့လေပြန်လာရင်ပြဿနာတက်မှာလဲဆိုတော့အင်းကလုံးဝမပြောမပြောဘဲနဲ့ဒီနှစ်လလောက်နေကြမှာကျွန်တော်တိတဲ့ချိန်မှာကျွန်တော်တော်တော်စိတ်မကောင်းဖြစ်တယ်ပေါ့အဲ့ဒါနဲ့ကျွန်တော်ကငါပါပဲဖြစ်ဖြစ်ပြန်မယ်အဲနောက်ဆုံးအင်းနဲ့နီးတဲ့နေရာကိုဖောက်မယ်ပေါ့အဲအဲ့မှာစင်ကာပူကျတော့ကျွန်တော်ဘာသွားတွေ့လဲဆိုတော့အဲပေါင်းတင်းနေရှိတယ်နောက်ပြီးတော့ဒီစင်ကာပူဆိုတာလည်းမြန်မာနိုင်ငံရဲ့မြို့ခွဲတစ်ခုလို့ပဲမဖြစ်လို့လဲဆိုတော့ဒီစင်ကာပူနဲ့ရန်ကုန်ဆိုတာလင်းစည်းသွန်3နာရီပဲကြာတယ်။ဟိုမန်းလင်းရန်ကုန်လောက်တောင်တိတ်ဟိုသွားကားတွေရထိုင်းနဲ့သွားမယ်ဆိုတော့အဲ့လောက်ကြာမှာ။ဟုတ်။နောက်ပြီးတော့ဒီစင်ကာပူမှာမြန်မာတိုင်းဝမ်ကလည်းအရင်ကြီးတယ်။
အဲ့လိုမျိုးနဲ့ဆိုတော့စင်ကာပူကိုကျွန်တော်ကရွေးပြစ်တယ်။ဘာညာနဲ့ကျွန်တော်ရှူရပေါ့။ရှူရတော့မဟုတ်ပါဘူး။အဲ့တော့တကယ်ကိုအဲသူ့ကိုပြောအဲ့မှာမှသူကလည်းအဲစကားတွေလေးပေးဖြောင်းပြီ။အေးโอเคမင်းတို့တော့ငါဟိုပါပေါ့နော်။ train မယ်ဆိုအဲ့မှာ तू ကလည်းဘယ်လိုပြောရမလဲဆိုတော့တော်တော်ကို gentleman မှာ။ तू ကအဲ့ तू က NTU စင်။အဲ့ तू နဲ့အဲ့မှာလေးပေးတွေဖြောင်းအောင်ပြီးတော့အဲ့နောက်ဆုံးအဲ့ Panasonic ကိုကျွန်တော် cancel လုပ်ပြီးဒီအလုပ်ကိုဝင်လာ။အဲ့ဒီအလုပ်ကိုဝင်လာပြီးတော့မှဒီခုနပြောသလိုပဲ communication ပေါ့နော်အဲကျွန်တော်အထက်မှာဟို senior engineer တယောက်ရှိတယ်အဲနောက်ပြီးတော့အဲနောက်တဲ့ engineer တယောက်ရှိတယ် manager တယောက်ရှိတယ်အဲအဲ့မှာမှဒီသူတို့တွေရပေါ့နော်ဥပမာဒီဘယ်လိုပြောရမလဲကျွန်တော်ကအဲ company မှာတယောက်တည်း foreigner ဆိုတော့လေဒီသူတို့တွေနေနေတော်တော်ကိုဟောပေါ့ bossing ကဟိုလေးပေးဖြောင်းပေးမယ်ကျန်တဲ့လူတွေနေဒီ communication ကိုလည်းကိုယ်ကစောင့်ယူရတယ်ဘာလို့ဆိုဒီကိုဘာမှမသိတဲ့နယ်ပယ်မှာပေါ့နော်စီနီယာတွေရဲ့လက်တွဲခုံမှုအရင်ကိုရေးကြည့်တယ်။နောက်တစ်ခုကဒီကျွန်တော်တို့ဒီ mechanical engineer တွေဆိုတာကလေဘယ်တော့ယောက်ျားလေးတွေကြည့်ပဲ။ယောက်ျားလေးတွေကြည့်ဆိုတော့တယောက်နဲ့တယောက်ကတော့ဟေးကောင် sorry ပဲမင်းမသိမင်းရမင်းဖက်မင်းမရှာမင်းဒါလေးတော့မသိဘူးလားမင်းကိုကဲဒါမျိုးတွေပဲလာ။ဟုတ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဟိုပါပေါ့နော်ဒီဟိုဒီ company ကြီးတွေမှာကြာအဲ့လိုမျိုးအစုအဖွဲ့တွေရှိတယ်အဲ့တော့ကောင်မလေးတွေပါလေးအစ်တရောက်လာလို့တော့အကုန်လုံးကဝိုင်းပြီးတော့ဖေးမပြီးတော့ကူညီကြတဲ့လူတွေအဲ့လိုမျိုးပေါ့နော်တရားမဟုတ်ပါဘူးသဘောတရားကိုပြောတာပါအဲ့လိုမျိုးဒီ communication ကိုကိုကစောက်ယူရမယ်စောက်ယူပြီးမှတဖြည်းဖြည်းကိုကကိုဟာပေါ့နော်အလုံးလို့ရင်တင်ပေါ့နော်အလုံးလို့ရင်တင်မှမှဒီကျွန်တော်တို့ကနောက်တစ်ခုကကြာစင်ကာပူရဲ့ life ကကြာတော့ကျွန်တော်တို့ကဟာဖြစ်တယ်ဒီစင်ကာပူမှာဒီဟို work permit 3မျိုးရှိရပေါ့နော်အဲ့မှာမှဒီကျွန်တော်တို့အနေနဲ့ဒီဟိုဟာဒီ master level တို့ဒါမှမဟုတ် experience ရှိတဲ့လူတွေကိုပေးတယ်ဒီ EP ပေါ့နော်သူကဒီ expert pass နောက်ပြီးတော့ဒီ expert နောက်ပြီးတော့မှ work permit ဆိုအဲ့လို pass တွေရှိတယ်အဲ့ pass တွေနဲ့နေတဲ့ပြီးရင်အဲ့မှာမှသူတို့ကဟိုဟာဒီ laser scale တွေလည်းတတ်မှတ်ပြီးသားဥပမာ EP ဆိုဘယ်လောက်ရရမလဲ expert ဆိုဘယ်လောက်ရရမလဲပေါ့အဲ့လိုမျိုးအလုပ်တွေမှာမှဒီကျွန်တော်တို့ကဒီနောက်ပြီးစင်ကာပူမှာလေတော်တော်များများကဒီဟိုဟာဘယ်လိုပြောအောင်အလုပ်ပြောင်းရတာလွယ်တယ်အလုပ်ပြောင်းကြတယ်ဘာဖြစ်လို့လဲဆိုတော့ဒီသူတို့ပေးထားတဲ့လာစာနဲ့ဒီကိုယ့်ရဲ့ပြန်ပေးရတဲ့အချိန် stretch တွေနဲ့စင်ကာပူမှာဟိုဟာတကယ်အလုပ်လုပ်တဲ့အချိန်မှာကြာပြန်ဆိုင်မှုပြင်းထန်တယ်ဘာလို့လဲဆိုတော့ဟိုဒီတယောက်အလုပ်ကိုတယောက်ကြည့်နေတာနောက်ပြီးတော့သူကဟိုဟာဘယ်လိုပြောအောင်လဲတကယ်လုံနိုင်နေဆိုဆိုရင်သူတို့ကလာစာဟိုပေးဖို့ဝင်မလေးဘူးသူတို့နေတယ်ဥပမာဒီMD တို့ဘာလို့ဆိုရင်လာစာ1000လို့ဘာလို့နှုတ် manager ဆိုရင် 9000 800အဲ့လိုမျိုး level တွေပေးနေတဲ့လူတွေဆိုတော့လေဘလို့ဖြစ်ဖြစ်ဒီယာတူရဲ့ဒီပတ်စံရဲ့လိုချင်ကြတာပဲဒါပေမဲ့ဒီနောက်တစ်ခုကကြတော့ဒီပတ်စံကိုရပြီဆိုရင်ဥပမာကိုကလာစာ3000ရရဆို3000 responsibility ရှိတာပေါ့နော်အဲ3000ဘို့လုံးအောင်ပဲတော့မဟုတ်ဘူးပေါ့ဒါပေမဲ့3000နဲ့တန်နေဟိုပါပေါ့နော်3000နဲ့တန်နေအဲ့လိုမျိုးဟို responsibility ပြီးတော့ကိုကယူရမှာပေါ့ဒါပေမဲ့အဲ့လိုမျိုးလာစာအများလေးလေးကိုမှာ responsibility များ stress များလေးလေးပင်ပန်းလေးလေးပေါ့အဲ့တော့ကိုကအလုပ်တစ်ခုကိုပေါ့နော်ဟိုကျွန်တော်အကြံပေးချင်တာပါဒီဟိုပေါ့ဒီလူငယ်ဟိုကလေးတွေအနေနဲ့ပေါ့နော်ဒီကိုကအလုပ်ကိုဝင်နဲ့စရွေးတဲ့အခါမှာကိုဘယ်လောက်တွန်းမလဲဆိုတာနည်းနည်းတော့ဟိုအစဉ်ပြင်ဆင်ထားပေါ့ဥမာကိုကဒီအလုပ်ကိုဟိုပေါ့နော်ဒီထိတ်ဆုံးတင်ငါရအောင်တွန်းမယ်ထိတ်ဆုံးတင်ငါရအောင်တွန်းမယ်ဆိုရင် तू ကအဆွေနဲ့အစနေတစ်ဖြည်းဖြည်းနဲ့တင်ယူသွားပေါ့ဒါမို့ငါထိတ်ဆုံးကနေ stress ကိုမခံနိုင်ဘူးငါဘယ်လောက်မှရက်နေဥမာငါsenior engineer ဆိုတော်ပြီငါ manager ဆိုတော်ပြီအဲ့လိုမျိုးပေါ့နော်ဘာလို့ဆိုလူတွေကလေဟို stress and ခံနိုင်တဲ့လူရှိတယ်မခံနိုင်တဲ့လူရှိရပေါ့အဲ့လိုမျိုးအဲ့လိုမျိုးနည်းနည်းဟိုပေါ့နော်နောက်တစ်ခုကကြတော့ဒီကျွန်တော်ပြောပါတယ်ဟိုဟာကျွန်တော်ဆိုဒီကျွန်တော်တို့ចောင်းဆရာဖြစ်ခဲ့တဲ့အချိန်မှာဆိုကျွန်တော်တို့ master PP ချင်းចောင်းဆရာလုပ်တဲ့အချိန်မှာဆိုရင်စစ်တွေတို့ဟိုကျွန်တော်ရောက်တဲ့အချိန်မှာဆိုကိုကစောက်ဖက်ပြီးပဲဟိုပါတော့ចောင်းပြီးလာတဲ့လူဆိုတော့သူတို့ပြန်တင်တဲ့အခါမှာဒီလက်တွေ့ကိုကျွန်တော်တို့ကမပြောနိုင်ကြောနိုင်ဘာဖြစ်နေရင်ညာဖြစ်တည်တယ်ဆက်ရုံလို့နေចောင်းနေကျွန်တော်တို့မှာကိုတွေ့ကြုံမှာမရှိရတော့မပြောနိုင်ခဲ့အဲ့တော့ဒါမဲ့ဒီဂျာမနီလိုမျိုးမှကြာတော့ကျွန်တော်တို့ professor တယောက်ဖြစ်ဖို့ဆိုလို့ရှိရင်သူက industry ရဲ့မှာငါ5 year ပေါ့နော်တွေ့ကြုံရှိရသူတို့ရဲ့ဒီပြည်နယ်ဒီ standard နဲ့ပေါ့နော်အဲ့လိုမျိုး standard တွေရှိတဲ့အခါမှာဆိုတော့ professor တွေကနောက်ပြီးတော့အဓိက professor တွေအဲ့လိုမျိုးဘယ်လိုပြောရမလဲ industry တွေကိုတွန်းလိုက်တဲ့ချိန်မှာဘာတွေရှိလဲဆိုတော့သူတို့က industry ကို9နှစ်လောက်လိုက်တဲ့ထွက်သူတို့မှ industry link နေရလာဟို link နေရလာတော့သူတို့အဲ့ link နေနဲ့ university ကိုပြန်လာတဲ့ချိန်မှာဘာဖြစ်လဲဆိုတော့သူတို့လက်ထက်မှာ project တွေပါလာဟို industry တည်တော့အဲ budget တွေပါလာတယ်ပေါ့အဲ့ဒါမှမှသူတို့ကပြန်ပြီးတော့သူတို့က
ကိုပိုင်း department ကိုရောက်တဲ့အချိန်မှာသူတို့အနေနဲ့ပတ်စံလဲရှိရယ် project ရှိရယ် industrial လူတွေဘာလိုချင်လဲဆိုတာသိတဲ့အချိန်မှာသူတို့အနေနဲ့ဒီအဲ့အရာတွေတုံးပြီးတော့သူ့ရဲ့ဌာနကိုတဖြည်းဖြည်းဆောက်သွားတယ်ပေါ့နော်။အဲဒီဘက်မှာလည်းအကြောင်းသားရှိနေတယ်လေ။ဒီဘက်မှာလည်းတကယ်လုပ်ပေးမဲ့အလုပ်လုပ်မဲ့အကြောင်းသားသင်ယူမဲ့အကြောင်းသားလည်းရှိတဲ့အခါကျတော့သူတို့ setup လုပ်ရတာအမြန်သွားတာပေါ့။ဟုတ်တယ်ဟုတ်တယ်။အဲအဲ့လိုမျိုးပေါ့နော်မြန်မာနိုင်ငံမှာလည်းအဲ့လိုမျိုးဒီဘာဖြစ်ဖြစ်အလုပ်ကြောင်းတင်ရင်လည်းအလုပ်လုပ်လို့ရတဲ့ဟိုမျိုးနော်။ပတ်ဝန်းကျင်မျိုးပေါ့နော်။အဲ့လိုမျိုးတဖြည်းဖြည်းနဲ့ဖြစ်လာစေချင်တာပေါ့နော်။နောက်တစ်ခုကကြတော့ကျွန်တော်အဲဆရာဖြစ်တဲ့အချိန်မှာကိုကဟိုဘယ်လိုပြောရမလဲအဲကိုရဲ့အခြေအနေနဲ့ဟိုဘယ်လိုပြောကျောင်းသားကိုကိုပေးနိုင်တာရန်နေလို့ကျွန်တော်ကခံစားချက်ရှိအဲလိုမျိုးရှိတဲ့အတွက်ကျွန်တော်ဒီစင်ကာပူမှာလှုပ်လှုပ်ပြီးကျွန်တော်3နှစ်4နှစ်ဆိုတော့2016 2019မှာကျွန်တော်မြန်မာပြည်ကိုဟိုကျွန်တော်တို့မှာဟိုဟာဒီမှာ holiday တွေရှိအောင်နော် visa မှာ holiday ရှိတယ် Chinese New Year holiday ရှိတယ်နှစ်ပတ်လောက်ပဲအဲအချိန်မှာကျွန်တော်ကျောင်းတွေကိုသွားတယ်တော်ပြီးတော့ကျွန်တော်ဒီတိတယ်ကျွန်တော်ရဲ့ဒီတိတဲ့ဟာတွေ knowledge တွေကျွန်တော် share တယ်ပေါ့ဒါပေမဲ့အဓိကတော့ဟိုကျွန်တော်သွားကျင်တယ်ကျွန်တော်ဆရာဖြစ်ခဲ့တဲ့အကြောင်းတွေသွားဟိုအဲ့အကြောင်းတွေကိုကျွန်တော်ပြန်သွားကျင်တာပါဒါပေမဲ့အဲ့အကြောင်း၃ကြောင်းကကျွန်တော်အခုချိန်မရောက်သေးဘူးအကြောင်းမျိုးမျိုးကြောင့်နောက်နေနေသေးတယ်ပေါ့အဲ့လိုမျိုးတွေအဓိကအဲ့လိုမျိုးတွေကျွန်တော်တို့လုပ်ခဲ့တယ်ပေါ့နော်ဟဲ့ပြောနေနေဘယ်တွေရောက်ကုန်တယ်တော့မသိတော့ဘူးညရပါတယ်အခုကြီးပြောသွားတယ်ကောင်းပါတယ်အဓိကတော့အေးဟိုခုရဖို့ဆိုရင် interview တွေတော့ဖြေဖို့ဟုတ်တယ်ဟုတ်တယ်အင်တာဗျူးတွေအကြောင်းပြောနေရအေးအဲ့မှာမှာဒီမြန်မာနိုင်ငံမှာဆိုကဟိုပေါ့နော်ဟိုအလုံးလျှောက်တဲ့လူတွေကကြတော့အဓိကတည်းကအကြောင်းပြပြချင်းမှာသူတို့အနေနဲ့အတွေ့အကြုံပါမလားဘူးကျွန်တော်တို့လည်းအတွေ့အကြုံပါမလားဘူးအဲ့တော့ကျွန်တော်တို့ကဟိုအကြံပေးချင်တာတော့အဓိကတော့မြန်မာနိုင်ငံမှာဟိုပါပေါ့နော်ကုမ္ပဏီတေးသေးကြီးကြီးအလုံးရအောင်ရှာပါဟိုအတွေ့အကြုံယူပါနှစ်နှစ်လောက်အတွေ့အကြုံယူလာခဲ့ပါအဲ့လိုယူပြီးမှကျွန်တော်တို့ဒီစင်ကာပူလာခဲ့ပေါ့နော်အဲ့ကြရင် तू ਆ ပို့ပြီးတော့ဟိုပါဘောနော် chance ပုံများတယ် chance ပုံများတယ်ပေါ့နော်ဟိုအလုတ်ကရတဲ့နေရာမှာလဲ lag ဟိုပါဘောနော် lag နဲ့လဲဆိုင်ပါတယ်ဥမာအရင်လူလိုနေတဲ့ company မှာရောက်သွားတဲ့အချိန်မှာဘာမှဂျွေးမနေနိုင်ဘူးရောက်တဲ့ကောင်ဆွဲစီပြီးဟိတ်အောင်လုတော့ဆိုပြီးတော့အဲ့လိုမျိုးခန့်လိုက်တဲ့ lag တွေလည်းရှိတာပေါ့ဒါပေမဲ့စဉ်းစားကြည့်ရင်ဒီကျွန်တော်တို့ဒီ aspect ဆိုရင်ဒီ Singapore ကဒီအရင်တော့1800နေစပြရတယ်အခုတော့2100လား2400လားမသိဘူးစင်ကာပူဒေါ်လာစပြရဒါပေမဲ့အဲ့ချိန်မှာဒီကျွန်တော်တို့ဒီ NTU တို့ပိုလီတို့ဆင်းလာတဲ့လူရယ်ဥပမာမြန်မာနိုင်ငံမှာအကြောင်းပြီးတယ်ပြီးတော့နှစ်နှစ်အတွေ့အကြုံရှိလာတဲ့လူရယ်ဆိုရင်ဒီကလူတွေကဘာပဲဖြစ်ဖြစ်ဒီလူဒီစင်ကာပူလူတဲ့ဆိုင်ဒီအတွေ့အကြုံရှိတဲ့လူကိုယူဖို့ဆိုတာ chance ပိုများတယ်အဲ့လိုမျိုးပေါ့အဲ့ကြောင့်ဒီအတွေ့အကြုံကြောင်းပြီးအတွေ့အကြုံဘာလို့ဖြစ်ဖြစ်ဟိုပါပေါ့နော်လုံးကြပါပေါ့အဲအရေးကြီးတာတော့အလုံးတွေ့ကြုံယူကြပါပေါ့နော်ကျွန်တော်အဲ့ဒါလေးတော့အကြံပေးချင်ပါတယ်ဒီခုကျွန်တော်ဟို condition monitoring ပေါ့နော်တော်တော်များများတော့ဒီ condition monitoring ကိုဒီမြန်မာနိုင်ငံနေနဲ့ရောဒီကျွန်တော်တို့ဒီပညာရေးအတိုင်းအဝန်းနေနဲ့ရောဒီကောင်ကစိမ့်ဖြစ်နေမှာဘာဖြစ်လို့ဒီ condition monitoring ကိုကျွန်တော်တို့ကဒီလောက်ရလဲဆိုတာ तू อ่ะဒီကျွန်တော်တို့ဒီ mechanical မှာစက်တရပေါ့เนาะပရိုမဲများကဒီစက်ယုံအလုပ်ယုံတော့ပေါ့အဓိကတော့စက်ယုံအလုပ်ယုံအမှမှာကျွန်တော်တို့อ่ะဒီအဲ့စက်တွေကိုကျွန်တော်တို့တွေအများတန်း run ခြင်းပါဘာလို့ဆိုဒီစက်တွေလဲနေတဲ့ပြည့်သူတို့အတွက်ကဒါပတ်စံလဲဟိုလဲနေတဲ့ပြည့်သူတို့အနေနဲ့ပတ်စံနေဝင်နေတယ်ဆိုရဲ့သဘောပေါ့เนาะအဲ့တော့ကျွန်တော်တို့อ่ะဒီဟာကိုကျွန်တော်တို့အနေနဲ့ဘာတွေစောင့်ကြည့်လဲဆိုတော့ဒီစက်တွေရဲ့ vibration တွေပြီးတော့ကျွန်တော်တို့ wind ဆိုတာကျွန်တော်စက်တွေလဲပြီးဆိုကျွန်တော်တို့မှာ gear တွေပါတယ်အဲ့ပြီးတော့ဒီ bearing နေပါတယ်အဲ့တော့ကျွန်တော်တို့ကဒီ lubrication နေရှိတယ်ပြီးရင်ဆက်တွေလဲတဲ့ခါမှာကျွန်တော်တို့ဒီ metal to metal mechanical part ဆိုတော့ temperature ရေးရှိတယ်ဒီဆက်ကဟိုလုတ်များရင် temperature များမယ်အဲ temperature ရမ်းများသွားရင်လည်းဒီ metal တွေကဒီသူ့ရဲ့ limit တစ်ခုရောက်သွားရင်ပြဿနာတက်လာတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုစောင့်ကြည့်တယ်နောက်တစ်ခုကကြတော့ ultra sound ပေါ့နော်ဆက်ရဲ့အတန်ကိုကျွန်တော်တို့နားထောင်အဲအဲ့ဒါပြီးရင်ကျွန်တော်တို့က shock pulse ကကျွန်တော်တို့ကဒီ gear တို့ bearing တို့မှာရှိတဲ့ဒီသူ rotating ဖြစ်တဲ့ခါမှာ metal to metal contact ကနေ short energy ကျွန်တော်တို့ကဒီ transient shock ပေါ့အဲ့ဒါတွေထွက်လာတယ်အဲ့ဒါတွေကိုကျွန်တော်တို့ကနားထောင်တယ်အဲ့ဒါတွေကိုကျွန်တော်တို့အနေနဲ့နားထောင်တယ်ဆိုတာစောင့်ကြည့်တယ်ပေါ့ fan ပေါ့နော်စောင့်ကြည့်ပြီးတော့ကျွန်တော်တို့ကဒီကောင်တွေကဘယ်လိုမျိုး developing ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးအဲ့ဒါတွေကိုကျွန်တော်တို့ကြည့်တယ်ကျွန်တော်စကားပြောအရင်မြင်ရင်လည်းဟိုနည်းနည်းသတိပေးအောင်နကောမှာခက်မြဲမြဲဟုတ်ဒါတွေကျွန်တော်တို့အချိန်ကလည်းအခုတဖြည်းဖြည်းဟိုကယော့လာပြီဆိုတော့အဲနည်းနည်းလေး speed တင်ဆိုတော့တော့ကြအရန်ကို speed တင်တော့အဲ့လိုမျိုးပေါ့နော်အဲ့မှာကျွန်တော်တို့ကဒီ condition monitoring ကိုဘယ်ဆက်ပေါ်လာလဲဆိုတော့ဒီကျွန်တော်တို့1960ပေါ့နော်အဲ့မှာကျွန်တော်တို့ marine industry ကနေကျွန်တော်တို့ကဆက်ပေါ်တယ်
ဆက်ဆက်ပြီးတော့ဘာကြောင့်ပေါ်လဲဆိုဥပမာကျွန်တော်တို့ပင်လယ်ထဲတွားနေတဲ့တင်မောတွေပေါ့နော်အဲ့မှာတင်မောတွေရှိတယ်တန်ကာတွေရှိတယ်ကွန်တိန်နာတွေရှိတယ်တင်မောမျိုးစုံအကြောင်းမျိုးကြောင်းတနိုင်ငံနဲ့တကောင်တွားနေတာအဲ့မှာဒီတင်မောမှာပန်လာတဲ့ engine ပေါ့နော်ဆိုတော့ engine ရှိတယ် gear box တွေရှိတယ်ဖြတ်ပြီးဆိုတော့ဘာလုပ်မလဲအဲ့အဲ့မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့တင်မောဆိုတာကကျွန်တော်တို့အနေနဲ့ spare part တွေကိုအကုန်လုံးတည်သွားလို့မရအောင်အဲ့တော့ spare part တွေအကုန်တည်မယ်ဆိုလဲဒီတင်မောကဒီ set တွေရဲ့ spare part တွေပဲပြည့်တယ်အဲ့တော့ကျွန်တော်တို့ကအရေးကြီးတဲ့ထင်တဲ့ဟာတွေကိုပဲတည်တယ်ဒါပေမဲ့အကြောင်းတစ်ခုကြောင့်တင်မောကပြက်ပြီးဟေးဆိုရင်အဲ့တင်မောကိုကျွန်တော်တို့ကနီးစက်ရဒီဟိုပါပေါ့နော်တင်မောဂျင်းတွေကိုပြန်ဆွဲယူရတင်မောဒီဇင်းနဲ့ပြန်သွားဆွဲရအဲ့လိုအခြေအနေတွေအဲ့ချိန်မှာရှိခဲ့တဲ့အချိန်မှာအဲ့တော့သူတို့အနေနဲ့ solution ရှာရင်းရှာရင်းနဲ့မနိုးတော့ဒီဥစ္စာကိုစောင့်ကြည့်မှဖြစ်တော့မယ်ပေါ့နော်စောင့်ကြည့်ပြီးတော့မှဒီ condition ကဒီစိတ်ကန်းအနေမထွက်ခင်ကောင်းနေသေးရင်ကောင်းနေတယ်ဒါမှမဟုတ်ဆိုးလာပြီဆိုသူတို့တွေမလွတ်ဖဲနဲ့ပြင်မယ်ပေါ့နော်အဲ့ idea နဲ့စပြီးတော့ဒီ condition monitor တွေကဖြစ်ပေါ်လာအဲ့မှာကျွန်တော်ဒီဟိုပါเนาะကျွန်တော်တို့ဒီမြန်မာနိုင်ငံမှာဟိုကျွန်တော်မြန်မာနိုင်ငံမှာကျွန်တော်တို့ဒီကျွန်တော်ရဲ့ဟိုပါเนาะဒီကျွန်တော်တို့ offline instrument တွေနှစ်ခုသုံးခုလာမတည်ယူခဲ့တဲ့စက်ရုံပေါ့เนาะအဲ့အတွက်ကျွန်တော်အဲ့ဒါလေးနဲ့ဥပမာပေးခြင်းတယ်သူတို့ကတော့ဒီဟိုပါ S sync ဒီထိုင်းရဲ့ဟိုပါเนาะထိုင်းရဲ့ဒီ SCL ထင်တယ်အဲ့အုပ်စုကဒီထောင်ထားတဲ့ဟာဒီမော်လမြိုင်ပြီးလက်မြေစက်ရုံဆိုတာအဲ့သူတို့မှာဒီစက်ရုံကသူကတနည်းကိုတန်ကြိမ်5000ထွက်တယ်အဲ့မှာ तू อ่ะတတန်ဟိုဘီလက်မြေ80ရတယ်ဆိုတော့အဲ့မှာဒီတန်ချိန်9000ဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဘီလက်မြေ83ရတယ်အဲ့တော့ပေါ့စီးနော်ကျွန်တော်လွန်ခဲ့တဲ့နှစ်နှစ်ပေါ့စီးဒါပေမဲ့ခုတော့မသိဘူးဒီတအိတ်ကို9000ရတယ်ဆိုတော့အဲ့မှာ तू ရဲ့ဆက်ယုံတက်ယုံရဲ့တနည်း production ဒီဟိုဟာက3900ရှိတယ်နော်အဲ့မှာဆိုတော့ကျွန်တော်တို့အနေနဲ့ဒီဘီလက်မြေဆက်ယုံမှာဆိုတော့ကျွန်တော်တို့ဟိုဟာ process ဒီအများကြီးရှိတယ် raw နေရှိတယ်ဒီလိုဒီ client claim ပေါ့နော်သူတို့ကတော့ဒီဟိုကဒီအပူချိန်900စီတို့1000လို့လည်နေတဲ့ကောင်တွေနဲ့ရှိတယ်အဲ့ကောင်တွေနဲ့တခခုပြက်ခဲ့ရင်ဒီကောင်တွေကိုကျွန်တော်တို့ကဟိုပြင်ဖို့အတွက်ဆိုရင်အနည်းဆုံးကျွန်တော်တို့အနေနဲ့နှစ်ပတ်ကြာတယ်သုံးပတ်ကြာတယ်အဲ့ဒါမှကျွန်တော်တို့ကဒီ spare part ပစ္စည်းရှိအောင်မှတကယ်လို့မရှိခဲ့လို့ရှိရင်ဘယ်လိုဖြစ်မလဲအဲ့ဒါကြောင့်သူတို့အနေနဲ့ unplanned နဲ့ breakdown ပေါ့နော်ဒီသူတို့အနေစက်ယုံနေနဲ့မတိလိုက်ပဲဒီ breakdown မှဖြစ်ရှင်ဘူးဘာလို့ဆိုဟိုတပတ်ဆိုရင်စဉ်းစားကြည့်ပါအောင်ကျွန်တော်တို့3900နဲ့တပတ်မြောက်ချလိုက်ဒီစက်ယုံရဲ့ဆုံးရှုံးမှုဒါကျွန်တော်ကဒီကွန်ပစ္စည်းရဲ့ဆုံးရှုံးမှုကိုပဲကျွန်တော်ပြောနေသေးတာဒီကျွန်တော်တို့စက်ကလေကိုမတီဘဲနဲ့ရက်သွိုင်းလဲနေတဲ့အရာတစ်ခုကဟိုရုတ်တရက်ကြီးရက်သွိုင်းသူ့မှာ secondary damage ဆိုတာလိုက်တာဒီကျွန်တော်တို့စပိန်တွေပဲစဉ်းစားကြည့်ပါအောင်ဟိုရုတ်တရက်ဘိန်းပေါက်သွားရင်ဆိုရင်ဟိုဒီကျွတ်တွေလည်းပြတ်သွားတာပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့တဘောပါပဲအဲ့လိုမျိုးတွေရှိရနောက်ပြီးတော့ကျွန်တော်တို့ဒီစက်ယုံမှာလုံနေတဲ့ဟိုဒီ engineer တွေရှိတယ် manager တွေရှိတယ်ဒီအောက်ကအလုပ်သမားတွေလူပေါင်း1000လောက်ပဲလစာတွေရလဲဒါဆုံးရှုံးသွားတယ်ဆိုတဲ့ဘောပဲအဲ့လိုမျိုးတွေမဖြစ်အောင်ပေါ့ကျွန်တော်တို့အနေနဲ့ဒီ condition monitoring အနေနဲ့ဝင်လာတာအဝင်လာပြီးမှကျွန်တော်တို့မှာစက်တွေမှာဘာတွေရှိလဲဆိုတော့ဒီလူတွေလိုပဲကျွန်တော်တို့ကစက်တွေကိုဘာလုပ်လို့ရလဲဆိုတော့တွေးဖောက်စစ်လို့ရလူတွေတွေးဖောက်စစ်လိုက်တွေးထဲမှာအဲ CC ကိုရှိတယ် cholesterol များနေအဲ့လိုပဲစက်တွေကိုကျွန်တော်တို့ထူးသဖြင့် gear box တွေပေါ့နော်gear box တွေ engine တွေကိုကျွန်တော်တို့ကထုတ်ယူလိုက်တယ်အဲ sample ထုတ်ယူလိုက် sample ထုတ်ယူပြီးတော့ကျွန်တော်တို့ဓာခွဲကန်တွေပို့လိုက်တယ်ပို့လိုက်ပြီးတော့မှဒီထဲမှာဘာပတ်ကယ်တွေပါလာလဲပေါ့ဥပမာဒီ rubber ဇာတွေပါလာလားဒီ gasket ကဒါမှမဟုတ်ရင်ဒီ metal တူ metal metal ရလဲထွက်လာရင်ဒီ metal ကဒီ gear box ကထွက်လာတာဒါမှမဟုတ် casing ကထွက်လာအဲ့လိုမျိုးတွေကိုကျွန်တော်တို့ကကြည့်ပြီးတော့မှဒီဘယ်နာမဘာဖြစ်လဲဆိုပြီးတော့ကျွန်တော်တို့ကဒါကိုကျွန်တော်တို့က wire analyze ပေါ့နော်အဲ့လိုမျိုးခေါ်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီ thermography ဒီကောင်ကတော့ဒီဟိုဟာအပူချိန်တိုင်းတာပေါ့လူတွေ temperature တိုင်းတူပဲကျွန်တော်တို့မှဒီဟိုဟာ infrared camera special camera နဲ့စက်ကိုရိုက်ချလိုက်စက်ကိုရိုက်ချလိုက်ပြီးတော့မှဒီမှ temperature အမြင့်ဆုံးကဘယ်ကောင်လဲနောက်ပြီးတော့ဒီကောင်ရဲ့ limit ကိုခံရရလားပေါ့နော်အဲ့လိုမျိုးဒီကောင်ရဲ့ဥစားကတော့ကျွန်တော်တို့ဒီ lean engine တွေဘာတွေမှာဆိုဒီကောင်တွေကိုကျွန်တော်တို့ရိုက်တယ်ဘာလို့ဆိုသူ့ lean ကဒီဟိုဟာပေါ့နော်သူ့ရဲ့ gas turbine က temperature အရင်မြင့်အောင်အဲ့ကောင်ကသူတဲ့ဟိုမြင်ရင်လည်းဒီ material တွေကကြွေမှာပေါ့နော်အဲ့အဲ့ကောင်ကိုကျွန်တော်တို့စစ်ကြတယ်အဲ့လိုမျိုးနောက်တစ်ခုကကြဒီကောင်ကကျွန်တော်တို့ electrical circuit board တွေမှာလည်းဒီကောင်ကိုတုံးတယ်ခုမှ short circuit ရှိလားဒီအဲ့ဟိုတို့ကကျွန်တော်တို့မြန်မာနိုင်ငံမှာဈေးတွေခဏခဏမိလောင်တော့ဆိုကျွန်တော်ဒီရတွေကို loop လိုက်ချင်တယ်မြန်မာနိုင်ငံကိုတခါတယ်အဲ့လိုမျိုးပေါ့နော်ကြိုတင်ပြီးကျွန်တော်တို့ဟိုဒီကြိုတင်ပြီးတည်နိုင်တဲ့အရာတွေပေါ့နောက်တစ်ခုကကြတော့ကျွန်တော်ခုအလုပ်လုပ်နေတယ် SPM သူ SPM ကြတော့ဒီ method ကို तू ဟာဟိုသူထွင်ခဲ့တာပေါ့နော် तू ပေးတန့်ယူခဲ့ပြီးတော့ तू ကဒီဖြည်းဖြည်းနဲ့ဒီ method ကို तू ကောင်းအောင်လုပ်လာခဲ့တာ
call low lag, do a jabalis or the low mechanical jar of the bearing or general year, the set the cool and the loans of your tamatan. It is the gauna machine, general base amalaysia, jung machine. The gaun general are some jire, blue some jires or general bearing loop your line, bearing near set a US like the GA, G shire, ruler bearing shire. LMU said, Mamma Janaroa, Stadala Loa. The Sayesh Oabono, Wa Spee, and now be your diameter. And a cool general P line, general ye the HD lines with a calculation to Kupala. For initialization, Zelubono. Iboma Moody, my de general, the Navamashi, the Gregani, my general, the 2 year green yellow record topi. Generalaja, green yellow record, Balotopi, as well. The Osa, Tiny, the Osa, Trello de Luaja, general, the operator, no, the technician Saint Laugani when Halena out Elumio. Do I jarom? Did the green yellow rego vegime? I met yellow yon in Balomle. Yellow neon in Balomle, so Raja General, the analyze it in a win lamable. Analyze it in a women's way. Go in a jarro. The show bearing near Jan CNG. Uma demo engineer bearing so into a US not download them. Elumio bearing muse when do near to do what? A job killers or digit. And he got out. Area by Matones or Warren declaimed on Umadi bearing ya, General Senilia, a Seni Pamamu in the 2 year Renny Hawa look already. The Renny Hawa Uma Latown would pay no alarm, a peer pupil through Amakan. I made too much charming music installation quality near loop at the Kugu Lagani, Ayali Pani loop, Emma, Chitore solution, General the Sansari Tatares, or Eka Signary Yaris, or General the deep analyze the Lopiari. Emma Bebeka, who Pietanate, Umazo di General Outaris, my Pietanan Tendila, Inaris, my Pietanan Tendina, Damamo di Bospin, my Pietanan Tendina, Sure Hari, General di Nalo, who is the Yala, Yala to look at Tuma, the Patan Lady Sheet, a Patan Lady, my General Rua, General Chijani, and Jibima not Kuajaro, the vibration bono, vibration Ajaro, General, the Kusu in vibration loop your line, General, the industry a Koloma stand up. General ISO standard go general follow down. I know vibration loop your line, go no the standard go at all. I mean, the unit bono, US la, UK, LMU unit, general Sombia. So, we might do the Sego general vibration times, so general the transducer, general Sama Mongline. Udimazo general Gia Boss Mamong, darling. Mommy general the signal, tie signal, yala. A tie signal, yama, the general being Balolez or the Tri-signal, my general body, the via bouncy information in a body, coupling information in a body, motor information in a body. Emma, my general, what can be the spectrum and split loader. Bay frequency, a big one or umas, motor, the play bono, the chaku by a chakua, a little pinion, so your general, a little by a general joke, a baloso, a region of pioneer, the belong the loma. And Emma, my general, the say, General Blue Mu, Quajalin Suro, the machine, the kilowire, a PM bono, Emma Quajavi General Machine Class de Quay, Emma Matuya Limitio, whom are the Machine Class 3 Mazuin, whom are 0 to 2.8 millimeter per second at the Gama Green Zome, at the Gama Pedram Shoe, the Gama General Mipiru. And I mean, to a 4.5 and 7.1 bono, allow she needed to do a General Wabono, Ocean Bono, the Tabo. 7.1 job your lay navy swing. I did go on general Tinyazo as a general to Kugulo, General Sompia. And Sompia Dada to do say on Tayone, Tayoma Mutti to a refrenio. I did go on Uma Drua, the 7.1 PM, now 11 PM, Druda, Druya, Promazo, Genoa, say on at this swing or General Ruma by referma machine. I don't know, I asked who Kailan would don't want. I made General say you are Umanani Javi, don't need Jai, General Ruma did I see. A data in a general of the ambi co-reference lojara. So the chose the Dilu, the Saka Uma Subaro, a issue bono, the handling unit as well. The Supreme Loaded Foundation at the Gaunia Jar of Hypishin origin in Guamiare. I mean, Ega O General Sat Isaka Satakania Subaro, 12 millimeter per second, Lenida. I mean, Tony Jale Lopez and the Saka two, 2 year range of the general of the ambi dog, he wrote. To be in a general, the Alan video, General Rupian Chap like the LMU. That the Gonya, the vibration, my general spectrum, I do ye a while, she, a 10 inch here. The general 1 is the motor SP one,
main main speed ပေါ့အဲ့ကောင်မှဖြစ်နေကျွန်တော်တို့အနေနဲ့ဒီ imbalance ဖြစ်တာလားဒါမှမဟုတ်ရင်ဒီ 1H 2H 3H pattern တွေပေါ်နေ misalignment လားဒါလားဆိုပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့မှာ standard symptom တွေရှိတယ်အဲ့လိုပဲ gear ဆိုလဲ gear ရဲ့ teach တွေ ਨੇ မြောက်ပြီးတော့အဲ့ဒါကျွန်တော်တို့အနေနဲ့ဒီ gear mesh တွေကိုကျွန်တော်တို့ပိုင်းတယ်ဒီ gear တော့ကျွန်တော်တို့ဒီဟိုပါဒါမဲ့ဒီကျွန်တော်တို့ကဆရာတော်ဒီ vibration အကြောင်းပြောမယ်ဆိုရင်ကျွန်တော်တို့ခုလောလောဆယ် vibration မှာဆိုသူက category ဟိုသူ့ရဲ့တင်းတန်းကြောင်းတွေက US မှာလည်းရှိတယ်ဟို Australia မှာလည်းရှိတယ်အဲသူတို့တွေကဟိုဘယ်လိုပြောမလဲဟို certificate တွေထုတ်ပေးတယ်ပေါ့နော်အဲ့လိုမျိုး certificate တွေထုတ်ပေးပြီးတော့ဒီ certified engineer တွေနဲ့သူကဒီအဲဆမ်ဝဲတွေဖြေတယ်နောက်ပြီးတော့ဒီအလုပ်တွေ့ကြုံဘလောက်လိုတယ်ဗျာနဲ့ကျွန်တော်တို့ဒီအဲ့လိုမျိုး engineer တွေထုတ်ပေးလေပေါ့နောက်တစ်ခုကကြာဒီ condition monitoring ကိုဘယ်လိုလုပ်မလဲပေါ့နော်ပထမဆုံးကြာသူတို့ကဒီကျွန်တော်တို့ဒီ set တွေပေါ့နော်ဥပမာ set ရုံမှာ set ပေါင်းဆိုပါလို့ဆိုတယ်အထောင်ရှိရယ်ဆိုပါတော့အထောင်မှာကျွန်တော်တို့ကဒီဘယ် set တွေကိုကျွန်တော်တို့တိုင်းမလဲဥပမာဒီ set ကပြတ်သွားတယ်အရေးမကြီးဘူးအဲဆိုအဲ့ set ကိုကျွန်တော်တို့ map လိုက်တယ်ကျွန်တော်တို့ဒီ set ကပြတ်သွားတယ်ဒါမင်းဒီ process တစ်ခုလုံးထိခိုက်မယ်ဆိုရင်တော့ကျွန်တော်တို့အဲ့ set ကိုကျွန်တော်တို့ critical machine အနေနဲ့တတ်မှတ်ပြီးတော့ဒီ24နာရီစောင့်ကြည့်မလား online နဲ့စောင့်ကြည့်မလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီ data collector ပေါ့နော်ဒီဟို instrument နဲ့ကျွန်တော်တိုက်နေမလားဆိုပြီးအဲ့လိုဆုံးဖြတ်ပြီးတော့ဒီကျွန်တော်တို့ဒီ green yellow red ဒီ data တွေရအောင်ကျွန်တော်တို့လုပ်လိုက်တယ်လုပ်လာပြီးတော့မှဒီကျွန်တော်တို့ green နေဆိုရင် vibration level လည်းနေတယ် temperature လည်းနေတယ် bearing condition လည်းကောင်းတယ်ဆိုအဲ့ကောင်တွေကျွန်တော်တို့ map လိုက်တယ်ကျွန်တော်တို့မှာအချိန်ရှိရင်ကျွန်တော်တို့ yellow ကိုကျွန်တော်တို့ဟိုပါပေါ့နော် recommend ပေးမယ်ဒါပေမဲ့အချိန်မရှိဘူးဆိုတော့ကျွန်တော်တို့ red ကိုသွားတယ် red မှာဘာကြောင့် red နေရလဲဘာကြောင့် high vibration ဖြစ်နေလဲဘာကြောင့် temperature မြင့်နေရလဲအဲ့လိုမျိုးတွေမှာကျွန်တော်တို့ recourse analysis ပေါ့အဲ့ကနေကိုတွားပြီးတော့မှဒီ set ကိုကျွန်တော်တို့က recommend ပေးရတယ်ဘာလို့လိုက်ပါပေါ့ဥပမာဒီ imbalance ဖြစ်နေရဆို balancing လုပ်တင်တယ်ပေါ့ misalignment ဖြစ်နေတယ်ဆိုရင်တော့ဒါ laser alignment ကျွန်တော်တို့လုပ်ရမှာပေါ့အဲအဲ့လိုမျိုးဒီကျွန်တော်တို့အနေနဲ့ customer ကိုကျွန်တော်တို့က recommend ပေးရတယ်အဲပြီးရင်တော့ဒီဥစ္စာတော့ကျွန်တော်ရဲ့ဒီ condition monitoring ပဲဟောပေါ့နော်ဟို engineer လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကကြာတော့ဒီကျွန်တော်ခုနပြောခဲ့တဲ့ဟို technology 4ခုအပြင်ကျွန်တော်တို့မှာကျန်တာတွေရှိသေးတယ်။ဒါပေမဲ့အကုန်လူတွေအကုန်လုံးကတော့ဘယ်လိုပြောရမလဲ။ဆက်ယုံတွေအကုန်လုံးကတော့ဒီ technology အကုန်လုံးကိုမလုပ်နိုင်ဘူး။အဲ့တော့သူတို့ကတစ်ခုနှစ်ခုအဲ့လိုမျိုးသူတို့ရှိရဲတဖြည်းဖြည်းချင်းသူက implementation လုပ်လာတာပေါ့နော်။ခုနောက်ပိုင်းကျဘယ်လိုဖြစ်လာလဲဆိုတော့ sensor တွေကကျွန်တော်တို့ဥပမာစက်တွေဝယ်အစ်တွေဝယ်တယ်ဆို sensor တွေကတစ်ခါတလေတက်ပြီးသားပါ။ဘာလို့ဆိုသူတို့က industrial 4.0 ကိုပြင်လာကြပြီ။ပြင်လာကြတဲ့အတွက် sensor တွေတက်ပြီးလိုက်တယ်data ရထွက်တယ်နောက်တစ်ခုကကြာပြီ vibration တခုတည်းတယ်မဟုတ်တော့ sensor ကတခုက vibration နဲ့တိုင်းတယ် temperature နဲ့တိုင်းတယ်နောက်ပြီး vibration တိုင်းတယ် bearing နဲ့တိုင်းတယ်အဲအဲ့လိုမျိုးအတူတူလေးလာတယ်ပေါ့နော်အဲနောက်တစ်ခုကကြာတော့ဒီကျွန်တော်တို့ဆိုရင်ဒီဥပမာကျွန်တော်တို့ဆိုတခါတလေကျွန်တော်တင်မောတွေလည်းလိုက်ရတယ်တင်မောတွေလိုက်တယ်ဆိုတာတင်မောပေါ်မှာရှိတဲ့ set တွေကိုကျွန်တော်တို့ကတွားပြီးတော့စစ်ပေးရတယ်အဲစစ်တဲ့အချိန်မှာကျွန်တော်တို့ကတခါတိုင်းလိုက်ရုံနဲ့အေးမင်းဆက်ကြီးကတော့ပြတ်တော့မှာဟေးဆိုပြီးတွားလို့လို့မရဘူးအဲ့တော့ဘလိုပြောရမလဲဆိုတော့ဒီတစ်ခါတိုင်းလိုက်ရုံနဲ့ဆုံးဖြတ်ချက်မချနဲ့ပေါ့နော်တဖြည်းဖြည်းနဲ့ဟိုဘလိုပြောရမလဲဟိုဒီကိုယ့်ရဲ့ဒီသူ့ရဲ့ process ကိုနားလည်အောင်လုပ်အောင်ဟိုဒီတချို့ set တွေကြတော့ဥပမာဒီကျွန်တော် steel industry ရဲ့တို့ဒီဟိုပါပေါ့နော်ဒီ production တွေကကြတော့သူတို့မှာ impact factor အများကြီးရှိတယ်သူတို့ကငိုနေတဲ့ steel factory ဆိုဥပမာသူက cutter မှာရှိနေဆိုအဲ့ set ကအဲ့ cut လိုက်တိုင်း cut လိုက်တိုင်းသူ့ရဲ့ vibration level တွေကအကုန်လုံးဟိုတက်တယ်အဲ့တော့သူ့ရဲ့ process ကိုလည်းကျွန်တော်တို့နားလည်အောင်ပဲပေါ့နောက်တစ်ခုကကြတော့ဒီဟိုဆက်ယုံကိုတွားတဲ့အချိန်မှာဒီကျွန်တော်တို့ကို host လုပ်တဲ့လူပေါ့နော်အဲ့မှာ maintenance engineer ဖြစ်ဖြစ်ဒီ condition သူတို့မှာကြသူက PM team ကိုခေါ်ရတယ် preventive maintenance team ပေါ့နော်အဲ့လိုမျိုးလူတွေနဲ့ကျွန်တော်တို့ကစကားပြောတဲ့အချိန်မှာ communication ကိုစောင့်ပေါ့ဘာလို့ဆိုဒီဆီယံဝင်ကဒီလူနာကိုစီကန်းရောက်လာရင်မေးတယ်လို့ပဲရဘူးသလားနားဘူးသလားမင်းဟိုကဖြစ်ဘူးလားတရားဖြစ်ဘူးလားအဲ့လိုမျိုးမေးတယ်လို့ပဲစက်တီကလည်းဥမာဒီကောင်အတာဖောက်နေရဆိုလို့ရှိရင်သူကအမြဲတမ်း history ရှိတယ်သူ့ရဲ့ history ကိုလိုက်ပေါ့နော်အဲ့တော့ဥမာတဖြည်းဖြည်းနဲ့ကိုကဒီစက်အကြောင်းကိုနားလည်ပြီးတဖြည်းဖြည်းနဲ့ကိုကဒီစက်ကိုကုတဲ့ဟိုပါပေါ့နော်စက်ကိုကုတဲ့ဆောင်ဝင်ဖြစ်လာမှာပေါ့အဲ့လိုမျိုးပါအဲ့ဒါတော့ကျွန်တော်ပြောချင်တဲ့ဒီ condition monitoring အကြောင်းပေါ့နော်ဒီ condition monitoring ကကျွန်တော်တို့ဘယ်မှာသုံးလဲဆိုတော့ကျွန်တော်တို့ဒီစင်ကာပူမှာဆိုရင်ဒီဟိုဂျူရောင်းအင်္ဂလန်လို့ခေါ်တဲ့ဒီ chemical plant ကြီး refining မှာအဲ့မှာတုံးတယ် thermal body မှာတုံးတယ်နောက်ပြီး paper machine မှာတုံးတယ်ဘာလို့ဆို paper machine ညီကြတော့သူတို့ကဒီ paper site ကတူအောင်ပါဘာလို့ဒီဆက်ကနေထွက်လာတဲ့ paper site ကသူ့ရဲ့ thickness ကလေ
bearing တစ်ဖက်ကစောင်းနေရကြစ်နေဆို paper ရဲ့ဟို quality ကလည်းကျတယ်အဲ့တော့ဒီကောင်တွေကအရင်ရေးကြည့်တယ်ဒီ paper industry မှာလေအဲ steel industry အဲ့လိုမျိုးဒီနောက်ပြီးတော့ဒီကျွန်တော်တို့ဒီပင်လယ်ထဲမှာဒီဟိုပါလေရေနံသွားတူးနေတဲ့ကောင်တွေအဲ့ကောင်တွေရဲ့ condition ကိုလည်းခုကြတော့ကျွန်တော်တို့ကဒီကောင်တွေဘယ်လိုဖြစ်လာလဲဆိုတော့ဒီကောင်တွေရဲ့ data တွေကိုသူက cloud ကိုလမ်းတင်မှာအဲ့ cloud ကနေမှာကျွန်တော်တို့ဒီ offshore ဟာတွေကိုဒီ onshore လူတွေကဒီအများနဲ့စောင့်ကြည့်နေတာအဲ့အဲ့လိုမျိုးပေါ့နော် IoT ပေါ့အဲ့လိုမျိုး IoT ဟုတ်တယ်ဟုတ်တယ်ခုနောက်ပိုင်းကကြသူကဒီဥပမာဆိုရင်ဒီတရုတ်မှာဆိုလဲ Siemens company အဲ minimum set ရုံ18ခုလောက်ရဲ့ data ကိုဒီ centralize လုပ်ပြီးတော့တခုတည်းကနေပဲစောင့်ကြည့်စောင့်ကြည့်သူတို့ department တခုတက်တက်ထားပြီးတော့ပေါ့နော်အဲ့အဲ့လိုမျိုးတွေကျွန်တော်တို့ဟိုလုပ်နေပါတယ်ပေါ့နော်အော်အဲ့ဒါတော့ကျွန်တော်ကတော့ဒီ condition monitoring နဲ့ကတော့ကျွန်တော်တလောက်ပဲပြောချင်တာပါတကယ်လို့မေး condition ရင်တော့မေးပါနောက်ပြီးတော့ဟိုကဟိုကိုရွေးလင်ဟိုကအဆင်ပြေလားမသိဘူးကျွန်တော် vibration ကိုကျွန်တော်ပြန်သွားအောင်လားဟုတ်ကဲ့ပါခင်ဗျာကျွန်တော်စိတ်ဝင်စားပါတယ်ဟုတ်ကဲ့အဲ့ဆိုညို့လေအကို vibration ဟိုဟာကိုတခုကိုအကိုဟိုရှင်းလိုက်မယ်ဒီလားနော်ဒီမှာဗီဒီယိုတခုကိုညီအဲ့ဒါလေးတစ်ချက်လောက်ကြည့်လိုက်ဘာလို့ဆိုအကိုဒီစင်ကာပူမှာလေဒီကိုဗစ်ကာလမှာပေါ့နော်သူတို့ကဘာဖြစ်လဲဆိုတော့ဒီ molding လေညီတို့ machine တွေကဟိုဟာဒီမှာじゃ packaging ကအရင်ကိုတက်လာတက်လာတဲ့အချိန်မှာじゃသူတို့ကဆက်ပြီးတော့သူတို့ကဟိုဟာဆက်တည်သူတို့ကတော့ဟိုဟာသူတို့ရဲ့ OEM ကတယောက်ကသူတို့ရဲ့ set တွေကိုသူတို့ပို့ပြီးတော့ဟိုဟာချဲ့တော့မှာဘာလို့ဆိုဒီ packaging ကအရင်ကိုလိုအပ်လာတာဘူးเนาะအကုန်လုံးက package တွေနဲ့ပဲတွားတော့လေအဲသူတို့နေနဲ့အကိုဟိုဟာသူကတော့ pendit တယ်အဲ့ company ကအကိုအဲသူတို့နေမှာသူကအဲသူ့ရဲ့ bearing သူကじゃ linear bearing သူ့ရဲ့ linear bearing နေမှာသူစောင့်ကြည့်ချင်တယ်ပေါ့เนาะသူတို့အဲ downtime သူအဖြစ်မခံနိုင်ဘူးဘာလို့ဆိုအားလုံးက customer အကုန်လုံးကဒီအမြန်လိုချင်နေတဲ့လူတွေကြီးဆိုတော့အဲ့မှာသူတို့ ਨੇ ကိုစကားပြောနေတယ်အဲစကားပြောပြီးတော့သူတို့ကို online နေ offline နေ offer ပေးထားတယ်လို့ပြောပေါ့ဆရာလေအဲဟိုပေါ့ပညာပိုင်းဆိုင်ရာ in depth တည်ကြတော့ဟိုပြီးမှပဲတို့ဆက်ပြီးတော့ဆွေးနွေးကြတာပေါ့နော်အဲအခုကတော့ဟိုဆွေးနွေးမှုကလည်း2နာရီနီးပါးရှိသွားပြီဆိုတော့တို့ summarize လုပ်ချိန်တော့ရောက်ပြီပေါ့နော်အဲတော့ဟုတ်ပြီအဲဒီနေ့မှာကုကျော်စင်ဆွေးနွေးသွားရဲဆိုရင်အဲအရန်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ပထမစလာတည်းက communication ကောင်းဖို့လိုတယ်အဲကျွန်တော်တို့က network ရှိဖို့လိုတယ်ခုနပြောတဲ့ social ပေါ့နော်ကျွန်တော်တို့ social ရှိဖို့လိုတယ် network ရှိဖို့လိုတယ်ပြီးတဲ့အခါမှာစောစောကပြောတယ်အဲဘာပြောသွားလဲဆိုတော့ဒီဟာအသင်းကြီးမှကံမလားအသင်းသေးမှကံမလားပေါ့နော်အဲအသင်းသေးမှကံမယ်ဆိုရင်ကိုယ့်ရဲ့လုပ်ပိုင်ခွင့်တွေရှိတဲ့အတွက်ပို့ပြီးတော့ဖြစ်လာတယ်ဆိုတဲ့အကြောင်းနေနော်ပြောသွားတယ်ပေါ့နော်အဲနောက်ဆုံးတော့ဒီမှာကိုယ့်ရဲ့ professionalize ပေါ့ဒါဟာဟို mechanical engineering electrical engineering နဲ့ဒီဘက်က electronics engineering နေပေါ့နော်ဒါသူတို့သုံးခုအတွက်သက်ဆိုင်တဲ့ဒီနေ့တော့ topic တွေကိုဆွေးနွေးသွားတာပေါ့နော်အဲ့တော့ဟိုဒီကဆက်ပြီးတော့ပြောဖို့လာကိုဆက်ပြီးတော့မပြောတော့ဘူးမပြောတော့ဘူးအဲဟုတ်ဆရာအဲ့လိုဆိုလင်းသွားမိကွန်းနေရှိရဆိုရင်ဟိုဒီမှာဆရာတို့ဆွေးနွေးနိုင်ပါတယ်ပေါ့နော်ဝင်ပြီးတော့ Facebook မှာလည်း comment နေပါတယ်ပေးနိုင်ပါတယ်ပေါ့နော်အဓိကကတော့ဒီ top တွေလောက်တာတော့ဆက်ဆော့ပြောတော့ industry အပိုင်းနေပေါ့ဟာလာဒီ interview တွေဖြေမယ်ဘယ်လိုလုပ်မလဲပေါ့ဟိုကျွန်တော်တို့က Facebook မှာ live လွှင့်ထားတာဖြစ်တဲ့အတွက်ပြီးတော့မှလည်းပြန်ကြည့်လို့ရပါတယ်ပေါ့နော်ဒါအခုအချိန်မှာ live ကြည့်ဖို့ခက်ခဲနေတဲ့လူတွေဆိုရင်ဒါပြန်ပြီးကြည့်လို့ရအောင်ဆို Facebook မှာလည်း like လွှင့်ပေးထားပါเนาะဆိုတော့ခုလေဟိုပါเนาะတခုပေါ့နေဟိုဘာလို့ဆိုအကိုတို့ကလည်းဒီမြန်မာနိုင်ငံလာတဲ့လူတွေဆိုတော့ဘာလဲဆိုခုချက်ချင်းလက်ငင်းကြလူတွေကလေမေးခွန်းကပေါ်လာမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီမှာတဖြည်းဖြည်းနဲ့မေးခွန်းတွေရှိလာရင်လည်းမေးပါပေါ့နော်ဒီဆရာကျော်စိုးလင်ရဖြည်းဖြည်းတဆင့်ဖြည်းဖြည်းပေါ့နော်မေးကြအကိုတို့ဟိုစူးစမ်းပြီးဖြည့်ပေးမယ်เนาะအဓိကတော့ဟိုအဲဟိုဘောနောကိုတိတာကိုဟိုကိုကဆရာကြီးလှုပ်ချင်တာတော့မဟုတ်ဘူးဒါပေမဲ့ကိုတိတာကို share ပေးတာဘောနောကိုလိုမျိုးအခက်အခဲဖြစ်ခဲ့တယ်ဒါပေမဲ့ကိုလူတွေကကိုအခက်အခဲလိုမျိုးတော့မတွေ့စေချင်တော့အဲ့လိုမျိုးဒီပြင်အဲ့အဲ့လိုမျိုးစေတနာနဲ့ပါနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်အဲ့တော့အဓိကတော့ဟိုကျွန်တော်တို့ဒီနေ့ပွဲတွေမှာတော့အဓိကဆွေးနွေးတာကတော့ဆော့ဆော့ပြောလဲ industrial experience တွေပေါ့နော်အဲ့တော့ industrial experience ဆိုတော့တကယ်လက်တွေ့ဘဝတွေက engineer တွေရဲ့ဖြတ်သန်းမှုတွေနောက်တစ်ခါပညာရေးပိုင်းဆိုင်ရာအဲဘယ်လိုဖြတ်သန်းလာလဲပေါ့နော်ဒီအတွေ့အကြုံကို sharing လုပ်တာအဲ့တော့ industrial ဘိုင်းဆိုင်ရာတွေဖြစ်တဲ့အတွက်ဒလော့စင်မှာ technical ဘိုင်းတွေလည်းပါတဲ့အတွက်သူတို့အာမိခွန်းတွေအဲချက်ချင်းမိဖို့ကတော့ခက်ခဲရှိမယ်နဲ့တူပါတယ်နော်အဲ့တော့ကျွန်တော်မိခွန်းမေးမဲ့လူရှိရင်ပြောပါဒါဆိုရင်တော့ဒီမှာလောလောဆယ်အထိကတော့ဒါမိခွန်းမေးမဲ့လူမ
ရှိဘူးပေါ့เนาะဒါဆိုရင်နောက်ပိုင်းဒီဆက်စောပြောတဲ့ control engineering နဲ့ပတ်သက်ပြီးတော့သိတင်တာလေးတွေထပ်ပြီးတော့ရှိတယ်ဆိုရင်မေးလို့ရပါတယ်ဒီမှာကိုကျော်စင်ရဲ့ဟလာဒီ monitoring ပေါ့เนาะဒါဒီခုနက condition monitoring engineer နဲ့ပတ်သက်တာတွေရှိရင်လည်းမေးလို့ရပါတယ်ပေါ့เนาะနောက်တစ်ပတ်ဒီမှာလည်းဒီလိုပဲဆက်ပြီးတော့ကျွန်တော်တို့ကဟိုဟိုလေအလားဒီ engineering นี่တကယ်ဆက်ယူနေမှာလုပ်နေ engineer တွေအတွေ့အကြုံတွေဆက်ပြီးတော့ဆွေးနွေးကြတာပေါ့ဒီနေ့ဆိုရင်ကျွန်တော်အတွေ့အကြုံတွေအများကြီးရတယ်နောက်ကိုရဲလွင်ဦးစီကနေပြီးတော့ဒီသူ့ရဲ့ခါလာသွားခဲ့တဲ့ education flow နဲ့ industry အထိသွားမယ်ဟာလေနောက်တစ်ခါ skill setup လို့လုပ်အောင်မယ်ဆိုတာရတယ်နောက်ကိုကျော်စင်စီကနေပြီးတော့ပဲဒီစောစောပြောတဲ့ဒီဒီကျောင်းဆရာဘဝကနေပြီးတော့မှ industrial life ကို researcher ဘဝကနေတခါ industrial life ကိုခုံကူးသွားတာကြီးလဲကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့နော်ဒါတွေကကျွန်တော်တို့တွေအဖုံးပြက်နိုင်တယ်ဒါအတွေ့အကြုံတွေပါဟိုသူများစီကအတွေ့အကြုံတွေကိုယူပြီးတော့မှကိုကိုအတွက်လည်းဒါ set up လုပ်လို့ရတာပေါ့နော်ကျွန်တော်လည်းအတွေ့အကြုံရအောင်ကျွန်တော်လည်းအစမသိဘူးအဲ့လောက်အရေးကြီးမယ်ဆိုတော့ဒီ vibration နဲ့ပတ်သက်ပြီးတော့ဒီ set ကိုဆိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တကယ် overview နားလည်လားပေါ့အခုကိုကျော်စင်ပြောပါလေဟုတ်ပြီဟုတ်တယ် so အခုကကျွန်တော်ကအရင်တော့လည်းမကြောက်ဘူးအခုဆိုရင်ဒါဆော့ဆော့ပြောလို့ပေါ့ဒီ vibration နဲ့ပတ်သက်ပြီးတော့ဒီဘက်က condition monitoring ဆိုတာဘယ်လိုဟာမျိုးလဲဆိုတာလည်းဒါသိဝင်ရလာတယ်နောက်ကျတော့ဒီ mechanical engineering နဲ့ဒီဘက်မှာရှိနေတဲ့ EP တို့ EC တို့ကလည်းဒါနောက်ပိုင်းမှာဒီဈမ်းကြောင်းတွေကိုလိုက်လာတယ်ဆက်ယုံနေမှာနောက်ပိုင်းတော့လုံမှာဆော့ဆော့ပြောလို့ဒီ condition monitoring ကိုလုံရင်းရနေ IoT မှာ data တွေစုမှာပဲစုမှာပဲနောက် cloud မှာ data တွေစုမှာပဲအဲ့ကနေပြီးတော့ကျွန်တော်တို့ကဟို industrial 4.0 ကိုခြိတက်ကြမှာပဲเนาะဒါကြောင့်မလို့ဒါကလည်းတကယ်ဟိုဆော့ဆော့ပြောတဲ့ instrument တွေသုံးမှာလား sensor တွေသုံးပြီး monitoring လုပ်မှာလားဆိုတာတွေကဒါအများကြီးအရေးကြီးလာပါတယ်เนาะဆိုတော့ကဲဒီနေ့ဟိုအခုလိုမျိုးပေါ့လေဒါဝင်ရောက်ပြီးတော့ဟလာဆွေးနွေးပေးတဲ့เนาะဒီမှာကိုကျော်စင်နဲ့ကိုရဲလွင်တို့အားလုံးကျေးဇူးတင်ပါတယ်เนาะဒီမှာနားထောင်ပေးတဲ့လူတွေရောဟလာဒီ Facebook မှာနားထောင်ပေးတဲ့လူတွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ကလည်းဒီလိုမျိုးပွဲတွေစီစဉ်ပေးတာပေါ့เนาะအမှန်တကယ်ဒါအရင်ကတန်ဖိုးရှိရတယ်ကျွန်တော်တို့အနေနဲ့ဒါအဲចောင်းသားဘဝဒါဒါမျိုးပွဲတွေအများရှိခဲ့ရင်ဆိုရင်တော့ဟုတ်ပါလောက်ကောင်းလိုက်မယ်ပေါ့เนาะနောက်တစ်ခုကကြာတော့ဒီကျွန်တော်တို့ကဒီ share တယ်ဆိုတာကြာလေကျွန်တော်တို့ဒီကျွန်တော်ဒီမြန်နိုင်ငံတွေတွားတယ်ခုမှမလေးတို့အင်ဒိုတို့ဗီယက်နမ်တို့ပေါ့နော်အဲထိုင်းကတော့ထဲမပြောတော့ပါဘူးကျွန်တော်တို့နဲ့တော်တော်ကိုပြတ်သွားထိုင်းကတော့အဲ့လိုမျိုးဖိလစ်ပင်းတွေမှာဆိုကျွန်တော်တို့ဒီ condition monitoring ကိုတုံးနေပြီသူတို့မှကျွန်တော်တို့ distributor တွေရှိတာပေါ့နော်သူတို့ကဟိုလွန်ခဲ့တဲ့နှစ်ပေါင်း20လောက်နဲ့စထောင်ခဲ့တယ်အဲ့လိုမျိုးဆိုတော့ဒီကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒါမျိုးတွေစက်ယုံအလုပ်ယုံတွေအများကြီးဖြစ်လာစေချင်စက်ယုံတွေရှိလာမှလူတွေကအလုတ်ကင်နေပေါ်လာမယ်နောက်ပြီးတော့ဒီပညာတွေရလာမယ်အဲနောက်တစ်ခုကအဲ့လိုမျိုးတွေလုပ်ရင်းနဲ့ကျွန်တော်ကဒီကျွန်တော်ရဲ့ဒီပထမဆုံးအင်တာဗျူးမှာပြောခဲ့တာအဲနောက်၃နှစ်ကြာရင်ကဒီ condition monitoring နဲ့မြန်မာနိုင်ငံပြန်ပါဆိုပြီးအပြက်ကိုပြောခဲ့ဒါပေမဲ့ကိုကအပြက်ပြောခဲ့ပြီမယ်ကိုကဟိုပြန်လို့မရသေးဘူးဘာလို့ဆိုဟိုဘက်က ready မဖြစ်သေးဘူးအဲအဲ့လို ready မဖြစ်လို့ကိုကတွိုင်းရင်ဟိုပြောရမယ်ကျွန်တော်တို့မှာ cement industry က dominant ဖြစ်တယ်အဲ dominant ဖြစ်တယ်တဲ့ဆက်ယုံနေအများကြီးရှိတယ်ဒါပေမဲ့ဒီဒီလိုမျိုးနည်းပညာကို300ခေါင်းပဲဟိုဘယ်လိုပြောရမလဲမသိသေးဘူးပေါ့အစင်တကူကိုရောက်မလာသေးဘူးပေါ့နော်ရောက်မလာအဲ့လိုမျိုးပေါ့အဲ့လိုမျိုးဖြစ်စေခြင်းနဲ့ပေါ့ဖြစ်စေခြင်းမှာကျွန်တော်တို့ကလည်းပြန်လာလို့ရမှာဒါတွေနော်ကဲတော့ final comment အနေနဲ့ရေးလို့ဘာပြောစင်သေးလဲဒီเจ้าသားတွေနဲ့ဒီမှာရှိနေတဲ့ဆရာဆရာမတွေရော engineer တွေရောအဲ engineer ဖြစ်မဲ့ပေါ့စားလေးတွေရောဘာပြန်မှာခဲ့ခြင်းလဲကိုရဲလို့ကျွန်တော်ထင်တော့ဟိုအခွင့်အရေးကိုအများနဲ့ရှာနေတော့ကောင်းတာပေါ့လေအခါလေကြားလို့ရှိရင်အခွန်ရေးရလဲပေါ်လာခြင်းမပေါ်လာဘူးတချို့လူတွေဘက်ကအခွန်ရေးဆိုတာစောစီပေါ်လာရလို့ရှိတယ်။ဒါမှပေါ်လာရလို့ရှိရပေါ့လေဒါပေမဲ့အခွန်ရေးရှာနေတဲ့ရွေးတော့အခွန်ရေးဆိုတာတကယ်ပေါ်လာမှာဒါအေးပေါ်လာတဲ့အချိန်မှာလေကိုကဒီအခွန်ကိုဆုတ်ကန်နိုင်မှုတက်ပါတော့ဒါကိုစူးစမ်းနေမှရအောင်ပေါ့လေအဲ့ဟာလေးပါကျွန်တော်ပြောချက်ကျေးဇူးတင်ပါကိုကြီးကိုကျော်စင်ကဘာတွေများပြောခဲ့ခြင်းလဲចောင်းသားလေးတွေအဲဒါပေမဲ့ចောင်းသားတွေကခုကဟိုဘယ်လိုပြောရမလဲဟိုကျွန်တော်အခြေအနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဒီကျွန်တော်ဟိုနားလေတာအနေနဲ့ကတော့ဒီကျွန်တော်အလုပ်ထဲမှာရောက်တဲ့ချိန်မှာလေကျွန်တော်ဒီဟိုဥမာတင်မောတွေတက်တဲ့ချိန်မှာကျွန်တော် chief engineer တွေနဲ့စုံတယ်ဒီမြန်မာနိုင်ငံចောင်းစင်းနေပဲဒါပေမဲ့သူတို့တွေကဟို insane GTI ခက်ကလူတွေပါ chief engineer တွေနေတယ်နောက်ပြီးတော့ဒီကျွန်တော်ဟိုဒီဟိုဂျာမနီမှာလည်းကျွန်တော်စုံပါတယ်တောင်ကူဟာပေါ့နော်ဤပညာတက်ကတော်ကနေပြီးခဲ့တဲ့လူတွေ master လုပ်နေတဲ့လူတွေရှိတယ်အဲ့တော့ဟိုကိုယူလင်းကပြောသလိုပဲခွင့်ရေးကရှာနေရင်တော့ရှိနေမှာပဲအဲ့တော့မရှာတာနေနဲ့ရှာတဲ့လူပဲกว่าကောင်းမှာဟိုဟိုနောက်တစ်ခုကကြတော့ဒီဟိုပေါ့နော်ကျွန်တော်ဟိုပြောချင်တာကကြတော့ bachelor ပေါ့နော် bachelor ပြီးလို့ရှိရင်ဟိုအလုပ်သေးကိုဟိုဥပမာကိုက master teaching line ကိုတွားမှာလားသူတည်တနာ line ကိုတွားမှာလားတည်တည်ချာချာကိုယ်ပြန်သိရင်တော့လीတခါတည်းဟို master လုပ်မယ်ဟ
PhD လုပ်မယ်ဆရာလုပ်မယ်အလုပ်ပါအရင်ကောင်းတယ်ဆရာတွေရှိမှဒီဆရာတွေတိုးတက်မှဒီကျွန်တော်တို့ဒီဟိုចောင်းသားတွေလည်းတိုးတက်မယ်အဲ့တော့အဲ့ line ကိုဒါပေမဲ့အဲ့လိုမျိုးကိုကမနော်ကိုရောင်းရောင်းဒီအရောင်းဟိုကိုဘာမှမသိသေးဘဲနဲ့ master လုပ်မယ် PhD လုပ်မယ်တော့မလုပ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီဥမာကိုပချင်လာပြီးလို့အလုပ်ဝင်ဒီစက်ယုံတယုံမှာကျွန်တော်တို့ဆိုပါတော့နော် PhD တယောက်ပဲ position ရှိတယ်ဆိုရင် master အတွက် position က3ခု4ခုပဲရှိတယ်ဒါပေမဲ့ bachelor အတွက် position ကကျွန်တော်တို့10ခုလောက်ရှိတယ်ဒါပေမဲ့ဒီလိုမျိုးအဲ့လိုမျိုးဟို technician နေဆိုရင်လည်းအယောက်20အယောက်200လောက် position တွေရှိအဲ့တော့ကိုကဟိုဘယ်လိုပြောရမလဲကိုဘယ်သွားမလဲပေါ့နော်အဲ့အဲ့ဒါလေးကိုစဉ်းစားပြီးမှလုပ်ကြပါဘောနောက်တစ်ခုကကြာဒီ master တွေ PhD တွေယူပြီးတော့လေဒီဘယ်လိုပြောရမလဲဟိုမလုပ်တော့ဟိုအိမ်မှာပဲထိုင်နေတယ်အဲ့လိုမျိုးတွေကြာဆုံးရှုံးနေပေါ့နော်ကျွန်တော်တို့ကကြာတော့အဲ့လိုမျိုးတစ်စီချင်ဟိုဘာပဲဖြစ်အလုပ်ကိုလုပ်ကြည့်ပါဟိုအလုပ်ကိုလုပ်ကြည့်တဲ့အချိန်မှာကိုဝင်ဝင်နေဒီပထမဆုံးရလာတဲ့ဝင်ငွေရှိပြီဆိုရင်ကိုလေဒီအလုတ်ရဲ့တံမိုးကိုတိသွားပြီးတော့သူကအလုတ်ကိုပျော်သွားမယ်အဲ့တော့ဟိုဘယ်လိုပြောရမလဲဒီမြန်မာနိုင်ငံမှာကြောင်းစင်းပြီးတော့လေဒီအလုတ်မလုတ်တဲ့လူတွေအရင်အများကြီးတွေ့ရတဲ့အချိန်မှာအဆင်ကောင်းအလုတ်ကိုဟိုအလုတ်ခွင်တွေကိုရောက်စေချင်တယ်ကျွန်တော်ကတော့ကျေးဇူးတင်ပါတယ်အဲ့တော့ဟိုကြောင်းသားတွေဘယ်လိုပဲဖြစ်ဖြစ်လုပ်ငန်းတွေ့ကြုံရအောင်ယူပါအဲပြီးတော့မှစင်ကာပူလာပါနော်တကယ်လို့လာမယ်ဆိုရင်လေဟုတ်လားဒါလေးသူပြောချင်မဟုတ်ဘူးအဲ့လိုနောက်တစ်ခုကကြာတာဒီအဲ့လိုမျိုးလာမယ်ဆိုရင်လေဒီမှာအများစုကပါလို့လဲဆိုတော့သူတို့တွေကအလုပ်လုပ်ရင်းနဲ့ကြောင်းတက်တယ်ဒီမှာကြောင်းတက်တယ်ဟိုမာစတာလုပ်လိုက်တယ်ဒါမှမဟုတ်သူတို့ဒီမှာဒီဒီပလိုမာတွေလောက်ကြတယ်အဲ့တော့သူတို့ကသူတို့ upgrade လုပ်လိုက်တဲ့အချိန်မှာသူတို့ကအဲဘယ်လိုပြောရမလဲဟိုသူတို့တွေရွေးချယ်စရာတွေပုံများတော့တာပေါ့အဲ့လိုမျိုးလမ်းကိုလည်းကျွန်တော်အနေနဲ့ကတော့အပေးတယ်တကယ်ကိုအပေးတယ်နော်အဲ့တော့ချိန်လဲတော်တော်လေးကြော်လွန်သွားပြီဖြစ်တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်เนาะအဲ့တော့ကိုရဲလွင်ဦးလည်းကျေးဇူးတင်ပါတယ်ကိုကြီးကိုကျော်စင်ဦးလည်းကျေးဇူးတင်ပါတယ်ကျေးဇူးပါတို့ဒီမှာပဲကျေးဇူးပါဒီ top ကိုတော့တလောက်ပဲရက်လိုက်ပါပြီเนาะနောက်ဟုတ်ပါဘာကြပါစက်တွေ့ကြလာပါเนาะကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါ